ယနေ့သာနာတော်နှစ်2558ခုနှစ်ကောဇာတက္ကရာ1386ခုနှစ်ညတော်လာပြီးကျော်3ရက်မင်္ဂလာရှိတဲ့ညချအခါကာလသမယမှာရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်အမှတ်2ရပ်ကွက်အောင်ဓမ္မယုံမိသားစုတို့ရဲ့28ကြိမ်မြောက်ဝါရဆောင်အောင်ပွဲအထိမ်းအမှတ်ဖြင့်ကျင်းပပြုလုပ်အပ်သောဓမ္မသဘင်ပွဲအလုံးစုံသူတော်စင်များအတရားအသိရရှိကြပါစေထိုတရားအသိဖြင့်မိမိတို့ရဲ့ဘဝကိုဓမ္မဖြင့်အကောင်းဆုံးဖြစ်အောင်တည်ဆောက်နိုင်ကြပါစေဆိုတဲ့ရည်ရွယ်ချက်နဲ့ဒီကနေ့ညဓမ္မသဘင်ပွဲကိုဆင်ရင်ကျင်းပကြတယ်ဒီကနေ့ညဆင်ရင်ကျင်းပပြုလုပ်သောဓမ္မသဘင်ပွဲ၌ဦးဇင်းဟောကြားမဲ့တရားကအဂိတ္တိယသိဆုတောင်းတဲ့ဘိသိက်ပါတရားပါလေတရားမင်းကနေအဂိတ္တိရှင်အသေးကိုဆုပေးတယ်အဲ့လိုဆုပေးလို့ဆိုပြီးတော့အဂိတ္တိရှင်အသေးကတရားမင်းကြီးကနေဆုတွေတောင်းနေအဲ့ဒီတရားတော်ကိုဒီကနေ့ညဟောကြားသွားမှာဖြစ်ပါတယ်အဲ့ဒီတရားတော်ကိုမဟောကြားသေးမီမှာတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထိုထရာဘုရားရှင်ကိုရောမြတ်ကိုအလုံးလက်အုပ်ချီးမူပြီးတော့ရှ िख ိုလိုက်ကြရအောင်ဧဇောရိတောကရုံညေနနာတောပရဒ္ဓမဝေဟောကရောပိယတနိဗ္ဗာနံဩသေဇဒုက္ခရံကရံယောနာတောငါဤကိုကွယ်ငါဟုတ်ကဲ၍ငါနဲ့မချလူနာများ၏ကိုးစားရတဲ့ကဲခြင်းဘုရားရှင်ကိုရောမြတ်သည်ကာရုဏီနတတဝကပေစင်ရဲ့ခြင်းကြောင့်ပြင်းပြလှစွာမကရုဏာတော်သည်သင်္သောတိတောမရှောင်သာအောင်ကကတတနုဇောအတ္တိဖြစ်ဝေကရောမယတနိဗ္ဗာန်လက်လန်းမီလောက်အနိရောက်လည်းရမျက်မှောက်ပြုရန်မြတ်နိဗ္ဗာန်ကိုဩသေဇလွယ်တကူလမ်းမယူပဲဘုလူတွက်တာဆွလို့ခွာ၍ဒုက္ခရတမလူများမကြအောင်ထူးခြားလွန်ကဲပြုနိုင်ခဲ့သောပါရမီပြည့်မှုကိုကရံကရုံတော်လေးသိင်ချေကိကတသိမြထိန်သိင်စင်စေပြုကျင့်တော်မူလျက်ပရထံလူနှပြမတတဝါတို့၏အကျိုးစီးပွားကိုအဝင်ဟောကောင်းစွာမဲ့သွေဆောင်ရတော်မူခဲ့ပါပေ၏ဒါနတံငါ၏ကိုယ်ွယ်ငါကိုကယ်၍ငါနှမကြလူနာများ၏ကိုးစားရတဲ့ကဲ့သို့ဘုရားရှင်ကိုရောမြတ်ကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ကိုကိုယ်သို့အကုံသောဘုရားတပည့်တော်တို့သည်ဝဏမတရားဟောတရားနာဘေးရန်ကွာ၍ချမ်းသာအမှန်နိဗ္ဗာန်ရောက်ကြောင်းသုပန်တောင်းကယုသေးစွာရှိကိုကရောလိုက်ကြပါကုန်၏အမြတ်စွာဘုရားတောလောကဒုဒ္ဒဘုရားရှင်ကိုရောမြတ်ကိုလည်းအုပ်ချီမှုရှ िख ိုပြီးတဲ့နောက်ဒီကနေ့ညဦးဇင်းဟောကြားမဲ့တရားကဘိသိက်ဘာတရားပါလဲအဂိတ္တိယသိဆုတောင်းအဂိတ္တိဆိုတာဘိသိက်တထေသာယသိမဝိခင်ကအဂိတ္တိဆိုတာတထေသာမိဘတွေကအလွန်ချမ်းသာတယ်မိဘတွေကချမ်းသာတော့သူတို့သားဖြစ်တဲ့အဂိတ္တိကိုပြောပြတယ်အတ္တရေအရွယ်ရောက်လာပြီရွယ်ရောက်လာပြီဆိုတော့ပညာရဲ့ပွဲလေတဲ့ဆိုတဲ့အတိုင်းပဲအတ္တပညာတွေတမျှအောင်သင်ရမယ်ဓမ္မသာလည်းရင်ဒီလောကကြီးမှာသွားမှုလာမှုနေမှုဆိုင်မှုအကုန်လုံးအစစရရအဆင်ပြေမယ်ပညာတမျှမှသာလည်းရင်သူများအောက်တန်းမကြမှာဒါကြောင့်ဒီကနေ့ကထင်ရှားနေတဲ့တက္ကသိုလ်ကြီးမှာသွားပြီးတော့ပညာသင်ရမယ်ဆိုပြီးတော့မိဘတွေကအဂိတ္တိကိုပြောတယ်ဒီတော့အဂိတ္တိကလည်းမိဘတွေပြောစကားရကဲဒီလိုဆိုရင်မိဘရဲ့ဆန္ဒရငါသည်တက္ကသိုလ်ကြီးမှာသွားပြီးတော့ပညာသင်မယ်ဆိုပြီးတော့တက္ကသိုလ်ကြီးကိုထွက်လာတယ်ထွက်လာပြီးတော့ဘိသိက်တက္ကသိုလ်ကြီးရောက်တဲ့အချိန်မှာအတ္တပညာတွေသင်နေရွေချက်ကလည်းရှိဉာဏ်ကလည်းကောင်းဇွဲကလည်းကောင်းတော့နှစ်တန်းတို့တွင်မှာဘိသိက်ပညာတွေတက်မြောက်လာတယ်
ပညာတွေဆုံးခဲ့တဲ့ရောက်လာတယ်အဲ့လိုပညာတွေဆုံးခဲ့တဲ့ရောက်လာတော့ငါဒီမှာမနေတော့ငါရဲ့ဇာတိမျိုးကိုပြန်မဖြစ်ပဲငါမှလည်းညီမလေးတယောက်ရှိသေးတယ်အဲ့တော့အမေရဲ့ဖြစ်ညီမလေးရဲ့ဆိုတော့စိတ်မချရဘူးအဲ့တော့ငါမှလည်းပညာတွေတမြောက်လာပြီဆိုတော့ဇာတိမျိုးပြန်มาပဲဆိုပြီးတော့အာဂတိတထေတာပညာတွေတမြောက်လာတဲ့အချိန်မှာဇာတိမျိုးပြန်လာတယ်ဇာတိမျိုးရောက်တော့မိဘတွေနဲ့အတူတူစီဝါရေးလုပ်ကိုင်ဆောင်ရွက်အဲ့လိုနေနေတဲ့အချိန်မှာပဲကံမကောင်းအကြောင်းမလှတော့မိဘနှစ်ပါးဟာမရှိမနှောင်ပဲသိဆုံးသွားကြတယ်မိဘနှစ်ပါးသိဆုံးသွားကြတယ်အဲ့တော့ဘိက္ခရဲ့မောင်နှမလေးနှစ်ယောက်ပဲကျန်ရစ်တယ်သူ့ရဲ့ညီမလေးကယတဝတိအဲ့တော့မိဘနှစ်ပါးသိဆုံးသွားတော့အဂိတိစဉ်းစားတယ်အရဲ့မိဘတွေနေမယ်ဆိုရင်နေလို့ရသေးတယ်ဒါပေမဲ့ကွေးတော်လည်းမဆန့်မီစံတော်လည်းမကွေးမီဆိုတဲ့အတိုင်းပဲသိခြင်းတရားအချိန်မရွေးရောက်လာနိုင်တယ်ဒါကြောင့်ငါအဖေလည်းမရှိတော့ဘူးအမေလည်းမရှိတော့ဘူးငါတို့လည်းပဲတနည်းရောက်ရင်ဒီလမ်းကိုလည်းရမှာပဲသိခြင်းတရားကိုမလွတ်ဆန်နိုင်ဘူးဒါကြီးတတ္တဝါတွေကသိခြင်းတရားကိုလွတ်ဆန်နိုင်ရဲ့လားအားကြောင့်လေမွေးပြီးရင်သိရမယ်ချစ်ပြီးရင်ပြည့်ရမသိခြင်းဘူးဆိုရင်ဘိက္ခရဲ့ဘဝတစ်ခုနော်မဖြစ်အောင်ကြိုးစားမပြည့်ခြင်းဘူးဆိုရင်မဖြစ်အောင်ကြိုးစားဖြစ်ပြီးတော့ပြည့်ရမှာပဲမွေးပြီးရင်တော့သိရမှာပဲဒီလမ်းစဉ်ကိုဘိက္ခရဲ့ရှောင်လွှဲလို့ရမလားအဲ့ဒါကိုအဂိတိကစဉ်းစားနေတာငါရဲ့မိဘတွေသိဆုံးသွားကြပြီငါတို့လည်းပဲဒီလမ်းကိုဒီနေ့လိုက်ရအောင်မှာပဲဒီလမ်းကိုမလဲခြင်းဘူးသေဘေးကလွတ်မြောက်ခြင်းတယ်ဆိုရင်တော့တရားကျင့်မှဖြစ်မယ်ဆိုပြီးတော့မိဘနှစ်ပါးသေဆုံးတာကိုကြည့်ပြီးတော့သူ့ရဲ့စိတ်ထဲမှာတန်ဝေကဖြစ်တာဘာဖြစ်တာတန်ဝေကဆိုဒီကဘိက္ခရဲ့လောကကြီးကိုညှင်းငွေတဲ့စိတ်ဘဝဆိုတာတကယ်တမ်းစဉ်းစားကြည့်မယ်ဆိုရင်ဒုက္ခပဲဘဝဆိုတာရလာရင်အိုခြင်းနာခြင်းသိခြင်းဆိုတဲ့ဒုက္ခတွေတွေ့ရမယ်ဒါကြောင့်မို့ဘဝကိုအနှစ်ချုပ်ပြီးတော့ကြည့်မယ်ဆိုရင်ဒုက္ခပဲဒီတော့30ပုံတွင်းမှာထာဝရချမ်းသာဆိုတာရှာလို့မရလောဘဖြစ်တဲ့နတ်ဘဝဖြစ်စေဗြဟ္မာဘဝဖြစ်စေတနည်းနည်းတစ်ထင်ချင်းရောက်ရင်သိရအောင်မယ်သိရတဲ့အခါမှာကိုယ်ပိုင်ဆိုင်တဲ့စည်းစိမ်တွေအလုံးစွန့်ကြရမယ်ဒါကြောင့်30ပုံတွင်းမှာထာဝရချမ်းသာဆိုတာဘိက္ခရေရှာလို့ရမလား30ပုံတွင်းမှာရှိတဲ့ချမ်းသာဆိုတာယာယီချမ်းသာပဲလူချမ်းသာပဲဖြစ်စေနတ်ချမ်းသာပဲဖြစ်စေဗြဟ္မာချမ်းသာပဲဖြစ်စေဘိက္ခရေဘာချမ်းသာယာယီချမ်းသာဘာကြောင့်လဲတနည်းနည်းတစ်ချိန်ရရင်ဝိပရိနာမဒုက္ခနဲ့ကြုံရအောင်မယ်ဝိပရိနာမဒုက္ခဆိုတာကဖောက်ပြန်တတ်တဲ့ပျက်စီးတတ်လူချမ်းသာပျက်စီးရအောင်မယ်နတ်ချမ်းသာပျက်စီးရအောင်မယ်ဗြဟ္မာချမ်းသာပျက်စီးရအောင်မယ်မပျက်စီးဘူးဆိုတော့ဘိက္ခရေဟုတ်ပါတယ်ချမ်းသာတဲ့ချမ်းသာမှန်ပါအခုတော့ပျက်စီးရအောင်မယ်ဆိုတော့ကဒီချမ်းသာတဲ့ဘိက္ခရေထာဝရချမ်းသာလို့ပြောလို့ရမလားမရပါဘူးဗျာဘာချမ်းသာယာယီချမ်းသာပဲပြောလို့ရတယ်ဒါကြောင့်30ပုံတွင်မှာထာဝရချမ်းသာရှာလို့မရဘူးဒါကြောင့်ဘဝဆိုတာဓမ္မအမြင်နဲ့ကြည့်ရင်ဒုက္ခပဲလို့စိတ်ထဲမှာဖြစ်ပေါ်လာတဲ့အတွေးကိုတန်ဝေကလို့ခေါ်တယ်ဘာလို့ခေါ်အဲ့တော့သိခြင်းတရားဆိုတာမေတ္တာရဲ့လူတိုင်းတွေ့နေကြတာပဲဒါပေမဲ့သိခြင်းတရားတွေ့တိုင်းတန်ဝေကဖြစ်ရလားမဖြစ်ဘူးအခုအဂိတိတထေသမိဘနှစ်ပါးသိဆုံးတာကိုအကြောင်းပြုပြီးတော့တန်ဝေကဖြစ်နေအဲ့ဒီတန်ဝေကဖြစ်ဖို့အတွက်ဂံဗီရညာရှိရမယ်ဂံဗီရညာဆိုဒီကလေးနဲ့တဲ့ညာလေးလေးနဲ့တွေးတော့တယ်လေးလေးနဲ့စဉ်းစားတယ်အဲ့လိုဉာဏ်မျိုးကိုဘိက္ခရေဂံဗီရဉာဏ်လို့ခေါ်တယ်ရှင်းသူတို့ကောင်းတွေတိုးထွက်ကြတယ်ဆိုတာအဲ့ဒီလိုဂံဗီရဉာဏ်ရှိလို့ဇနကမင်းကြီးကိုကြည်လိုက်လက်ကောက်နှစ်ကွင်းအတန်မီတာကိုကြည့်ပြီးတော့ဘိက္ခရေတန်ဝေကဖြစ်တာကြည်သာလက်ကောက်တစ်ကွင်းနဲ့ဆိုရင်အတန်မမြည်ဘူးနှစ်ကွင်းသုံးကွင်းကြတော့ဘိက္ခရေအတန်မမြည်ဘူးလားဒီတိုင်းပဲတဲ့လူလောကကြီးမှာလည်းပဲတယောက်ချင်းနေရင်ဘာပြဿနာမှရှိမှာမဟုတ်ဘူးလက်ကောက်တစ်ကွင်းနဲ့ဆိုရင်အတန်မမြည်တယ်လို့တယောက်ချင်းနေရင်ဘာပြဿနာမှရှိမှာမဟုတ်ဘူးနှစ်ကွင်းကြတော့အတန်မြည်သွားပြီဒီတိုင်းပဲလူလောကကြီးမှာလည်းပဲအတန်ဝိုင်းနဲ့နေရလေပြဿနာတွေ့ရလေလူများလေပြဿနာရှုပ်လေပဲဒီတော့ငါဒီပြဿနာကင်းမြင်တယ်
အေးလူနေခြင်းနဲ့ဆိုရင်တော့လက်ကောက်တကွင်းနဲ့လို့တယောက်တည်းနေမှဖြစ်မယ်ဆိုပြီးတော့လက်ကောက်နှစ်ကွင်းအတန်မြည်တာကိုကြည့်ပြီးတော့စိတ်ထဲမှာတန်ဝေကဖြစ်တာအဲ့ဒါလေးကိုကြည့်ပြီးတော့ဘိသိက်လူလောကကြီးမှာနေမယ်ဆိုရင်တော့ပြဿနာဟာရှောင်လို့မရဘူးဒီတော့ငြိမ်းငြိမ်းချမ်းချမ်းနေခြင်းနဲ့ဆိုတော့ငါဒီတယောက်တည်းနေပါပဲဆိုပြီးတော့အဲ့ဒီလက်ကောက်လေးနှစ်ကွင်းအတန်မြည်တာကိုကြည့်ပြီးတော့ဘိသိက်တွတ်ထွက်တာတဲ့ဒါကြောင့်လေးလေးနက်နက်စဉ်းစားတွေးခေါ်တတ်တဲ့ဉာဏ်မျိုးကိုဂမ္မီရဉာဏ်လို့ခေါ်တယ်ဟိတဝံဂမေပပ္ပဇိတုတန္တောဂမ္မီရဇိတကတန္တောဘယလေယပစ္စေကနေရိယာနွယ်လောင်းရှိသူတော်ကောင်းတို့သည်ဂမ္မီရဇိတကတွေးကြုံသမျှမူကိစ္စဝေဣဇန္တ၌ဉာဏ်မြင်ဆိုင်အောင်လိုက်လဲစိတ်တော်ဆွေး၍နည်းနည်းတဲ့တသဘောကိုနည်းနည်းစွာဆင်ခြင်းအကျဉ်ကောင်းဉာဏ်ကောင်းရှိတော်မူကြကုန်သည်ဖြစ်၍ကာမေရှိကပြုပံကုသိုလ်ကံတို့စီမံထောင်းမှလက်ရောက်ရသာမြတ်လာနိကေကြီးငယ်ဟုကြီးငယ်ယုံစုကိုယ်တို့ပိုင်သားတဲ့ကမ္မဝတ္ထုစုသူတွေကိုဟိတဝါကိုယ်တို့ပိုင်ညာကမ္မတရားတို့သည်ကအမြတ်တကာတို့နဲ့ဆက်စံဘေးရန်တွေကဝိယံရန်သူတွေကအလွန်များကြောက်လန့်ွယ်ပါရကဟုကြောင့်အားတော်ညံခြင်းလွတ်လွတ်ကြီးစွန်မဲ့တော်မူကြကုန်လည်းရဲ့ဘဗေစိတုကရဝါဒကြတိလာတဲ့ကိစ္စများမြောင်လူတို့ပေါင်းမှလွတ်အောင်ကျုံလည်းရဲ့ယုံငန်းတွေ့၍နေတဲ့ရွှေလန်းမြတ်တင်ကံဖြင့်ရှင်ယဟန်ပြုတော်မူကြလေကုန်တည်းစရကမကြီးရလက်ကောက်လေးနဲ့ကွယ်အတမီရာကိုကြည့်ပြီးတော့ဒီလောကကြီးမှာလည်းပဲလူများလေးပြဿနာရှုပ်လေပဲဒီတော့ငါဒီပြဿနာမရှုပ်ခြင်းဘူးအေးလူနေခြင်းနဲ့ဆိုပြီးတော့ဘိသိက်တောထွက်ခဲ့တယ်။တဝေကဆိုဒီကသူလိုကိုလိုတွေ့နေကြမြင်နေကြဖြစ်စဉ်တွေကိုကြည့်ပြီးတော့ဘိသိက်ကမ္မဉာဏ်ရှိသည့်အတွက်တဝေကဖြစ်အောင်တွေးတာ။အခုလည်းအဂိတိတရေတာမိဘနှစ်ပါးသိဆုံးသွားတော့ငါတို့လည်းပဲဒီလမ်းကိုမလိုက်ချင်လို့မရဘူး။ဒီနေ့အချိန်မှာလက်ရအောင်ပါပဲ။ဟောဒီသေဘေးကသေဘေးရဲ့လက်ကလွတ်မြောက်ခြင်းနဲ့ဆိုရင်တော့တရားကျင့်ပါပဲဒီတော့ငါသည်စီစဉ်ဥစ္စာတွေကိုစွန့်ပြီးတော့တောထွက်တောထဲမှာယသိဝိတော့တရားကျင့်ပါပဲဆိုပြီးတော့အဲ့ဒီအတွေးလေးဝင်လာတာဒီတော့ညီမဖြစ်သူကိုခေါ်လိုက်တယ်ငါညီမပြောเสียရှိလို့အကိုကြီးဗာပြောချင်တာလေဟောဒီအိမ်မှာကွာတဲ့တက်ရှိတဲ့ပစ္စည်းဥစ္စာတွေအများကြီးရှိအဲ့ဒီစီစဉ်မှန်တယ်များကိုငါညီမအကုန်လုံးယူလိုက်တော့ငါအကုန်အပ်တယ်အဘာတစ်ခုမှမရခြင်းဘူးကိုကြီးဘာဖြစ်လို့လဲမောင်နှမလေးတယောက်ရှိတာတယောက်တဝက်ပေါ့အေးဟုတ်တယ်လူလောကကြီးမှာနေမယ်ဆိုရင်တော့လိုအပ်တာမှန်တယ်ငါဒီလူပေါင်းလောကကြီးကိုမနေခြင်းတော့ဘူးတဲ့တောထဲမှာသွားပြီးတော့ယသိဝိပြီးတော့တရားဓမ္မတွေကျင့်ကြံကြကိုအထုတ်တော့မယ်ဒါကြောင့်ဟောဒီအိမ်မှာရှိတဲ့ပစ္စည်းမှန်တယ်များငါညီမအကုန်လုံးယူလိုက်တော့ဆိုပြီးတော့ပြောလိုက်တဲ့အခါညီမပြည်သူယတဝတိကလည်းပဲအကိုကြီးတော့ဒီစီစဉ်ဥစ္စာတွေကိုဆွလွတ်နိုင်တယ်ဆိုရင်ငါလေးပဲဘာကြောင့်မဆွလွတ်နိုင်ရမှာလဲအကိုကြီးပြောတာမှန်တယ်ဒီလောကကြီးမှာနေပြီးတော့ဒီစီစဉ်ဥစ္စာတွေနဲ့ပျော်မွေးပြီးတော့သွားလိုက်လာလိုက်စားလိုက်တောင်းလိုက်ဒီလိုသာနေသွားမယ်ဆိုရင်သေဘေးကလွတ်မြောက်နိုင်မှာမဟုတ်ဘူးဘဝဆိုတာရလာရင်တရားအောင်မယ်မသိခြင်းလို့မရဘူးအဲ့တော့ဒီလမ်းကိုမလိုက်ခြင်းဘူးဆိုရင်တော့အကိုကြီးနဲ့အတူတူတရားကျင့်ရင်ကောင်းပါပဲအဲ့ဒီလိုလေးစဉ်းစားပြီးတော့အကိုကြီးရဲ့တဲ့ကိုကြီးတော့ဒီစည်းစိမ်တွေကိုဆွတ်လွတ်နိုင်တယ်ဆိုရင်ညီမလည်းပဲဆွတ်လွတ်နိုင်ပါလေအဲ့တော့ကိုကြီးနဲ့အတူတူတော်ထဲမှာလိုက်ပြီးတော့တရားကျင့်မရစေအဲ့တော့အဂိတိကလည်းပဲကဲငါညီမတို့ဆိုရင်လည်းပဲငါတို့စည်းစိမ်ဥစ္စာတွေအကုန်လုံးဆွတ်မှဖြစ်မယ်ဆိုပြီးတော့တခါတည်းတကားဖွင့်ပြီးတော့ယူခြင်းတဲ့ပုဂ္ဂိုလ်များယူချမ်းဆိုပြီးတော့စည်းစိမ်မှန်သမျှကိုဘိသိက်ရဲ့အကုန်လုံးဆွတ်လိုက်ဆွတ်ပြီးတော့မောင်နှမတယောက်ဒီတောမြိုင်စခန်းရောက်လာတယ်တို့တွေရောက်တဲ့ဒီမှာတေချောင်းလေးတွေစောက်ပြီးတော့နှစ်ယောက်သားယသိဝိပြီးတော့အဲ့နာမှာရှိတဲ့ရွာတွေဘာတွေမှာဆုံးခံသွားပြီးတော့ဘိသိက်တဏီကိုတဏီကတရားဓမ္မတွေကျင့်ကြံကြကိုအထုတ်ကြ
အဲ့တော့ရွာသူရွာသားတွေအဲ့ဒီမောင်နှမတယောက်ကိုကြည့်ပြီးတော့ကြီးညိုကြတယ်ဟောဒီယသိမောင်နှမတယောက်သည်စီးစိမ်မှန်သမျှကိုအကုန်လုံးစွန့်ပြီးတော့ဟောဒီတော်တွေကိုရောက်လာတာဒီစီးစိမ်တွေကိုစွန့်လွတ်နိုင်ဖို့ဆိုတာတာမန်စိတ်တဲ့နဲ့ဆိုရင်မလွယ်ဘူးတကယ်ကိုတရားဓမ္မတွေလူကျင်လို့တရားကျင့်ကျင်လို့အဲ့ဒီစီးစိမ်ဥစ္စာတွေကိုစွန့်လွတ်နိုင်တာအခုလည်းပဲကြည်စံဖြစ်တယ်လို့နေဖြစ်တယ်လို့စမ်းပြီးတော့တရားဓမ္မတွေဉာဏ်ကြိုးကိုအထုတ်နေကြတယ်ဆိုပြီးတော့ရွာသူရွာသားတွေကလည်းအလွန်ကြည်ညိုကြတယ်အချို့ကဘေးတဲ့အဲ့ဒီဓမ္မသွားပြီးတော့တရားနာကြအချို့ကလည်းပဲတရားဓမ္မတွေအထုတ်ကြအခုကရိတ်တာများလို့တချို့ပုဂ္ဂိုလ်များကအဲ့လောက်နဲ့အားမရလို့အဲ့ဒီရိတ်တာမှာသွားပြီးတော့ယသိဝတ်ကြတယ်အဲ့ဒီကိတ္တကတော့ဘေးတဲ့သာသနာ့ဘာကာလဆိုတော့ကိုရင်တို့ယဟန်တို့ဆိုတာမရှိသေးဘူးယသိဝတ်ပြီးတော့တရားကျင့်ကြတယ်အဲ့တော့ဒီညိုတဲ့တရားဓမ္မတွေပေါ်လာတယ်ယသိတွေလည်းအများကြီးဖြစ်လာတယ်ဒီတော့ရိတ်တာကြီးကဘေးတဲ့စီကားလာဣဒ္ဓကြီးစီကားလာပြီမဲ့အဂိတိရှင်ရဲ့တည်းရဲ့စိတ်ထဲမှာတော့မနစ်ချိုက်ဘူးတဲ့ငါဒီတရားကျင့်ကြလို့ဆိုပြီးတော့တော်ရဲကိုရောက်လာတာအခုကြည်စံဣဒ္ဓကြီးကစီကားလာပြီတရားဓမ္မတွေကလည်းပေါ်များလာပြီဒီတော့ကိုယ်ပိုင်အချိန်ကိုယ်ပိုင်တရားကျင့်ဖို့အတွက်ကိုယ်ပိုင်အချိန်နေသွားပြီသူတို့ကိုတရားဟောရတာနဲ့တရားပြန်ရတာနဲ့ဆိုတော့ငါအတွက်ကိုယ်ပိုင်အချိန်နေသွားပြီဒီတော့ငါဒီမှာနေလို့မဖြစ်တော့အဲ့တော့တရားဓမ္မတွေတကယ်ရကျင်နေဆိုရင်တရားတို့တရားမြတ်တွေကိုတကယ်လိုချင်နေဆိုရင်ဒေတဲ့ဝိဝေကနှစ်မျိုးရှိရတယ်တဲ့ဝိဝေကဘယ်နှမျိုးကာယဝိဝေကတယောက်ချင်းနေခြင်းစိတ်တဝိဝေကတစိတ်သေးထားခြင်းတယောက်ချင်းနေခြင်းတွေဘာတွေ့လဲတစိတ်သေးထားဖို့ဟောအိမ်မနေမယ်ဆိုတော့ငါအဲ့ဒီလေးဘာဒီမိသားစုနဲ့ဆိုလည်းဘူးဓမ္မဝင်မှာသွားပြီးတော့ဒီကနေ့ဥပုံနေငါဗတိလေးသွားစိတ်ဦးမှာပဲဒါပါလေတယောက်ချင်းနေတာတယောက်ချင်းနေခြင်းနေဘာအတွက်လဲကိုယ့်ရဲ့စိတ်ကလေးကိုတစိတ်သေးထားနိုင်ဖို့တစိတ်သေးထားဆိုဒီကဟိုအာယုံဒီအာယုံရောက်မသွားစေပဲကောင်းတဲ့အာယုံတစ်ခုတည်းမှာကိုယ့်ရဲ့စိတ်ကလေးငြိမ်အောင်ကြိုးစားတာကိုသိတဲ့ဒါပါလေတစိတ်သေးထားခြင်းဘုရားရှိခိုးမယ်ကိုယ့်ရဲ့စိတ်ကလေးကဘုရားအာယုံပေါ်မှာပဲငြိမ်နေတယ်အဝင်လေထွက်လေရှိမှမယ်ဆိုရင်ကိုယ့်ရဲ့စိတ်ကလေးကဝင်လေထွက်လေတစ်ခုတည်းပေါ်မှာပဲငြိမ်နေမယ်ဆိုရင်စိတ်တွေပိတ်တဲ့တစိတ်သေးဖြစ်နေတာတစိတ်သေးဖြစ်နေမှလည်းပဲစိတ်ချမ်းသာတာကိုအာယုံရောက်သွားလိုက်ဒီအာယုံရောက်လာလိုက်အတွေ့အမြင်နေမယ်ဆိုရင်ရံများပြီးတော့ပိတ်တဲ့စိတ်ချမ်းသာမှုမရှိတော့ဒါကြောင့်တရားကိုတကယ်ရကျင်တယ်ဆိုရင်ကာယဝေကတယောက်တည်းနေပြီးတော့စိတ်တဝေကတစိတ်သေးထားရမယ်ဒီတော့အဂိတိရှင်တွေစဉ်းစားတယ်ငါဒီမှာနေရတာကိုယ်ပိုင်ချိန်နေသွားပြီလူတွေကလည်းများလာပြီဣဒ္ဓကြီးကလည်းစီကန်းလာပြီဒီတော့ငါဒီတဏှာသွားမှာပဲဆိုပြီးတော့ကာရဒီပကျွန်းဆိုတဲ့လူသူမရှိတဲ့ဘေးတဲ့ကျွန်းကလေးကိုရောက်လာတယ်ညီမဖြစ်တဲ့ယတဝတိကိုတော့မပြောတော့ဘူးကာရဒီပကျွန်းကိုရောက်လာတယ်အဲ့ဒီကာရဒီပကျွန်းမှာကံပြင်းပင်တွေရှိတယ်ဇာထဲမှာပြောတယ်ကံပြင်းပင်တက္ကကြီးတို့သိရင်သိတယ်ဘူးပြန်တော့မတွေ့ဘူးသိဘူးအဲ့ဒီကပြင်းပင်တွေကိုကြည့်ပြီးတော့ဟာငါအတွက်အဆင်ပြေပြီဆုံးမစရာမလိုတော့ဘူးအာဟာရအတွက်ဟောဒီကပြင်းပင်ကကပြင်းရွက်ကိုပြုတ်ပြီးတော့ငါဒီစားမယ်ဆုံးမစရာမလိုတော့ဘူးငါတွေတရားအထုပ်ဖို့အတွက်အချိန်ကြီးရသွားပြီဒါနဲ့တန်မိုးတော့အလင်းရောက်လာပြီဆိုရင်အဲ့ဒီကပြင်းပင်ကကပြင်းရွက်ကိုခုပြီးတော့ဘေးတဲ့ရေလုံးပြုတ်ပြီးတော့ဖုံးပေးပြီးတော့တဏီကုံတရားကျင့်တယ်အဲ့လိုကျင့်နေတော့ဘိသိတရဲ့တရားမင်းကလောကကြီးကိုလန့်ကြည့်တယ်လန့်ကြည့်တော့အဂိတိရှင်သေးကိုသွားတွေ့ဟာအဂိတိရှင်သေးကာရဒီပါကျွန်းမှာတပါးလေးနေတာပြီးတော့သူစားတဲ့စားတာကိုကြည်ဦးမလားကပြည့်ရွက်ပြုတ်ပြီးတော့သူနေတဲ့နေရာကိုကြည်ဦးမလားတေးချောင်းကလေးတပါးလေးနေပြီးတော့တဏီကုံတဏီကတရားကျင့်နေတယ်ဒါတော့ပြင်းထန်တဲ့အကျင့်ကိုကျင့်နေမှာတော့ရည်ရွယ်ချက်တစ်ခုခုရှိလိမ့်မယ်တကယ်ခက်ခဲတဲ့အလုပ်ကိုလုပ်တယ်ဆိုတာသူ့မှာပါတယ်ရည်ရွယ်ချက်တစ်ခုခုရှိလို့ပဲဘလို့ရည်ရွယ်ချက်နဲ့တရားတွေကျင့်နေတာဘာဖြစ်ချင်လို့များအခုတော့အပြင်းထန်ကျင့်နေတာလည်းမသိဘူးဒီတော့ငါသွားပြီးတော့စွန့်စားအောင်မှာပဲဆိုပြီးတော့တရားမင်းသည်လူပြည်ကိုဆင်းလာတယ်တဲ့ဆင်းလာပြီးတော့ဘိသိရဲ့ကာရဒီပါကျွန်းရောက်လာတယ်ရောက်လာပြီးတော့ဒီတဲသွားပြီးတော့လျှောက်တော့မကောင်းသေးပါဘူးတရားဘယ်လောက်ထိ
ကောင်းတယ်လဲဆိုတာသိအောင်ငါအလှခံကြည့်မယ်ဆိုပြီးတော့တရားမင်းသည်အလှခံပုံနာတယောက်တော့ဖန်ဆင်းလိုက်တယ်ဖန်ဆင်းပြီးတော့ဘိသိက်ကာရတိအဲ့ဒီအဂတိရှင်သည်ကပြင်းရွက်ကိုပြုတ်နေတဲ့အချိန်မှာသွားပြီးတော့အလှခံနေတဲ့အဲ့တော့အလှခံပုံနာကိုအဂတိရှင်သည်တွေ့လိုက်တယ်ဆိုရင်ပဲအိုးဒီကျွန်းထဲမှာငါသည်ငါတစ်ပါးတည်းရှိတာလို့ထင်နေတာလက်ဆက်သက်တော့အလှခံပုဂ္ဂိုလ်တော့ရောက်နေပြီပဲ။အလှခံပုဂ္ဂိုလ်ဆိုတာတွေ့ရခဲ့ပြီချင်းကဲတွေ့တော့တွေ့ခဲ့မှငါသည်လူမေဆိုပြီးတော့သူမစားဘဲနဲ့ကပြင်းပြပြုတ်ခါတဲ့အကုန်လုံးအုံမောက်ပြီးတော့လူလိုက်တယ်။လူလေးရပြီဒီကနေ့ကကုသိုလ်ကောင်းမှုလုပ်ခွင့်ရပြီအလှဒါနလုပ်ခွင့်ရပြီဆိုပြီးတော့ဝမ်းသာအားရဖြစ်ပြီးတော့အဲ့ဒီပီတိလေးနဲ့တရားကျင့်နေဘာမှမစားတော့ဘူးအဲ့တော့တရားမင်းရှင်ရည်ကြီးတဲ့ဒီနေ့မှလည်းပဲဘာမစားတော့ဘူးတရားပဲကျင့်နေတဲ့ကဲဆက်ပြီးတော့စွမ်းစားအောင်မယ်ဆိုပြီးတော့ဘိသိက်ရဲ့နောက်တနေ့ရောက်လာပြန်တယ်အလှခံပုံနာတယောက်လိုဖန်ဆင်းတယ်သွားပြီးတော့အလှခံတယ်အရင်နေ့လိုပဲအိုးမောက်ပြီးတော့အကုန်လုံးလူလိုက်တယ်အဲ့ဒီနေ့မှလည်းပီတိလေးနဲ့နေပြီးတော့တရားကျင့်အဲ့ဒီနေ့ရောက်လာပြန်တယ်အလှခံပုံနာလိုဖန်ဆင်းတယ်လာပြီးတော့အလှခံအာဂတိရှင်တွေတရားတရားဘလောက်ကောင်းလဲဆိုရင်သုံးရမြောက်နေ့မှာလည်းပဲမစားဘဲနဲ့အကုန်လုံးလူလိုက်တယ်တဲ့ကပြင်းရွပြုတ်တယ်အဲ့တော့တရားမင်းမနေတာတော့ဘူးတရားတရားကလည်းအလွန်ကောင်းပြီပြီးတော့တရားကလည်းကျင့်လိုက်တာရည်ရွယ်ချက်တစ်ခုခုရှိတာသိကြပြီဒီတော့ငါလျှောက်ထားခြင်းပါပဲဆိုပြီးတော့ပဂတိပုံတန်ဖန်ဆင်းပြီးတော့အဂတိရှင်တတိကိုရောက်အောင်သွားပြီးတော့လျှောက်တယ်တဲ့အရှင်ဘုရားတပည့်တော်တာဝရိန္ဒနတ်ပြည်ကတရားမင်းပါဘုရားအရင်နေ့တွေကရှင်ဘုရားဒီမှာအလှခံပုံနာတယောက်လာပြီးတော့အလှခံတယ်မို့လားဘုရားဟုတ်တယ်တရားမင်းအဲ့ဒါတပည့်တော်ပဲဘုရားတပည့်တော်၃ရက်တိတိအလှခံတယ်အဲ့ဒါကိုအရှင်ဘုရားကမစားဘဲနဲ့အကုန်လုံးလှူတယ်တဲ့အဲ့တော့တရားတရားကလည်းအလွန်ကောင်းတယ်ဘုရားပြီးတော့အရှင်ဘုရားရဲ့ဝိရိယကိုကြည်မလားတဏီကုံတရားပဲကျင့်နေတယ်ဖြစ်တယ်လို့နေဖြစ်တယ်လို့စပြီးတော့တရားကျင့်နေတယ်ဆိုတော့အရှင်ဘုရားမှာရည်ရွယ်ချက်တစ်ခုခုတော့ရှိလိမ့်မယ်လို့တပည့်တော်ထင်မိပါတယ်ဘုရားအရှင်ဘုရားဘလို့ရည်ရွယ်ခြင်းနဲ့တရားဓမ္မတွေကိုပြည့်တန်ကျင့်နေရတာလေဖြစ်တယ်လို့စဖြစ်တယ်လို့နေပြီးတော့အခုလို့တရားဓမ္မတွေအထုနေရတာလေဆိုပြီးတော့လျှောက်ထားတဲ့အချိန်မှာအဂတိရှင်လေးကပြောပြတယ်အကြမ်းမင်းတဲ့ဘဝခန္ဓာအဖန်တလေးလေးရရှိခြင်းကိုဒါဇာတိလို့ခေါ်တယ်။အဲ့လိုခေါ်လူဝလူခန္ဓာရလာလိုက်နတ်ဘဝနတ်ခန္ဓာရလာလိုက်ပြီးတော့ကုသိုလ်ကံကုန်ပြီဆိုရင်ဘိသိက်ရဲ့အောက်ပြန်ဆင်းလိုက်အပယ်လေးပုံကြာသွားလိုက်ကုသိုလ်ကံလည်းရှိတော့အပေါ်တက်လာလိုက်အဲ့တော့ဘဝခန္ဓာအဖန်တလေးလေးရလာတာကိုဇာတိအဲ့ဒီဇာတိတကယ်နဲ့ဉာဏ်နဲ့ကြည့်မယ်ဆိုရင်ဘိသိက်အပေါ်တက်လာအောက်ဆင်းလိုက်ကောင်းတဲ့ဘုံရောက်သွားလိုက်မကောင်းတဲ့ဘဝရောက်လာလိုက်ဆိုတော့ဒါအနှစ်ချုပ်ကြည့်မယ်ဆိုရင်ဒုက္ခလို့ဆိုရမလားဒုက္ခလို့ဆိုရမလားဒုက္ခအဲ့ဒီဇာတိဆိုတဲ့ဒုက္ခကလွတ်မြောက်ဖို့ငါသည်တရားကျင့်နေတာနောက်တစ်ခုဘဝခန္ဓာရလာရင်တဲ့ပြည့်စည်ရအောင်မယ်ဒါကိုတော့ဗေဒနာလို့ခေါ်တယ်တဲ့တရားမင်းဖြစ်ပြီးရင်ပြည့်ရမယ်တဲ့ဒါကြောင့်အကျဉ်သူသည်ဖြစ်မှုကိုတောင်းတ၏ထိုသူသည်ပျက်စီးမှုကိုလည်းတောင်းတသည်မြည်၏ဘာဖြစ်ခြင်းလဲတဲ့ဖြစ်ခြင်းသာဆုတောင်းတယ်တဲ့ဖြစ်ခြင်းတယ်လို့ဆုတောင်းရင်ပြည့်ခြင်းတယ်လို့ဆုတောင်းတာ ਨੇ အတူတူပါပဲဖြစ်ပြီးရင်ပြည့်ရမယ်ဆိုတဲ့နိယာမကိုဘိသိက်ရလွတ်ဆန်နိုင်ရဲ့လားမလွတ်ဆန်နိုင်ဘူးဒါကြောင့်ဖြစ်မှုကိုတောင်းတရင်ပြည့်မှုကိုလည်းတောင်းတတာ ਨੇ အတူတူပါပဲဒါကြောင့်ဇာတိဆိုတာရလာရင်ဘိသိက်ရဲ့ပျက်စီးခြင်းဆိုတဲ့ဗေဒနာနဲ့ကြုံရလိမ့်မယ်ပြီးတော့သိတဲ့အခါမှာလည်းပဲတရားမရှိဘူးဆိုရင်တဲ့တမ္မောဟမရဏတွေ့ဝေပြီးတော့သိရညှဉ်းညူပြီးတော့သိရအဲ့ဒီလိုသိရတယ်ဆိုတာလေဒုက္ခပဲတရားမင်းအဲ့ဒီဒုက္ခတွေကနေလွတ်မြောက်ဖို့ငါသည်တရားဓမ္မတွေအပြည့်ထန်ကျင့်နေတာဆိုပြီးတော့အဂတိရှင်လေးကရှင်းပြတော့တရားမင်းဟုတ်ပြီဒီဒုက္ခတွေကလွတ်မြောက်ခြင်းတော့အခုလို့တရားဓမ္မတွေကိုပြည့်ထန်ကျင့်နေတာပဲဆိုပြီးတော့သူ့ရဲ့စိတ်ထဲမှာကြီးညိုပြီးတော့လျှောက်တယ်
Ida Damete Tulebi Badi Rubi Tubadi de Warangata Badirami Yangazi Mana Desadi Ashimia Biora Davido, the Bojaria, Boazurayala, Dukazura, Sholumia, the Duka got Limogin or Shemiaga, the Agenida, Loki sitting Boyajano, Mo Pego, Dido Shemia Gudorema, the Varian Sora, Akekesura, Joyali. I don't get Joyang and Shemia Bafitchin lady. Bayajin lady. Look at Kadia, Shimia, Jonia, the area, Shimia, Pitchin, and Sanabo, the Vido. I mean, Shiva, the Vido, she on, look me, Mepia, Papicile, Pasu Yajin, Zubiro, Bay, the jamming are soup beady. I know Zubida Chima, Agadishi, they suit down the what is the middle? The Gadava Budana made that. Jina Buddhiza Dadiza Danadinya Bianiza Lada Nada Nada Bandi Dolobo Name Wadi Diwana Mida Nadugo Azuya de Udejami Donili Mangago Wadazugo Si Edoge Bime Suyin Inya Wada Jazu Mugo Domado Mabine Aluyene Zuga Bale Suyin Yena Lobina Jin Loba de Yajam, Bodhiza Tadami Dogo Lago Tariza Zanimia Dogo Lago, Kanadi Nizan, Oza Zavago Lago, Lada Bi Yavado Leve, Nadamadi Dindine, Yong Yere, Ayare, Jina de Suramasibu, Dodobo, Tuloba Zure de Yazudi. May Nadanama Nawadi Bedokama Mapshibia Bazine Ido Agedi Damedo Agedi Amia Yesi Yasi Goswamadwi Down so lightly do the D. Jamia Subelo Agedishin de Su down like day, Maya Yenema, Lova Mapshipia Sine. Hiro be day. Eddie Sugo, the Jamin Belu Yamala Mayabu Lova Mapshizines Widow, Belu Payamane. Damia Dizu Bajam down Yesro, the Adamari Atu Chendi, Dilo Lova to the Piazo, Mapshisibu Veswago, Tizi Jindu, Disugo Downa. Lada Nada Nada Bandi, the Lova at the Voga, Palau Yaya Aya de Sura, Mashibu, Ababi Gama Naala, Nay and Le Malau Food. Pahuibi Nada Bandi, Nyayan Le, Amaya Wood, Nero Malau, Nyaro, Amaya, Pevega Lord, Pevega Mamaloku, Bay, Era Maya the Volley, Lova at the Voga, Yadi Luli, Udasi, Palau Yaya. Ayare Jenede Suram Shivu, Taja Buddhas in Lokama, Beda, a Lupi Bugu Sura, a Shivu, a Lupi in a Soyen, Lova go on, Josa, Malujin, Pide, Lujin, a Pibabu. Taja, Lova ye the body, Yade Lulive. I don't any Lova Longela is when Beda, Udema Lova Shitwan, Udema Lova Sulaga, Madia de Yajin Sibo. Aya in Bioba, the Vadu de Balu Shipship. The Vadu de Duka Balu Yo, not a simple Yiji to the Lova, Big Day, Udema Lova, pure. Eddie Udema Lova, Yene Yola, is when Dusia Lupo, woman little Ude. Kaya Dusia, was he Dusia? Anga Chana Yiji, Luma Bequa, Diana de Madiana de Mamatina, who Niara Giamave, or the Chua to Yodi, no? Tavales when they era Udema Lova Jam. Aya Udema Lova, Yene Yola, so yen, Dusia Muso, looked at it. Dusia Muso, look me so in Dibogo, Goya, Tugati, my young nine dog, Tajo. How did Lova go this? Avian, Yoye, the Mudia, this. Papisa. The Mudia, this are the Lova, Duka, Chichi, and John Dea.
ဒုက္ခသစ္စာဆင်းရဲခြင်းအမှန်တရားဘာကြောင့်ဖြစ်လဲဆိုတော့ဟောဒီလောဘကြောင့်ဖြစ်တာတဲ့အဲ့ဒီလောဘသည်တဲ့ဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားတဲ့ဒုက္ခမဖြစ်ခြင်းဘူးဆိုရင်အဲ့ဒီလောဘကိုဖယ်ရှားနေအောင်ကြိုးစားဘယ်လိုလောဘလဲဥဒ္ဓမလောဘမမြတ်တဲ့လောဘတကူကောင်းဆန်တဲ့လောဘတောရိယဘုံနာကြီးကိုကြည်လိုက်တောရိယဘုံနာကြီးကဘေးတဲ့လောဘလွန်ကြည့်ဒီတော့သူ့ရဲ့သားကိုဆုံးမတယ်ငါသားမင်းကုံမဲ့အလုပ်ဆိုရင်ဘာမှမလုပ်နဲ့အလူတန်းနဲ့လှုပ်ရှားမလုပ်ဘူးပရိဟိတအလုပ်နဲ့လှုပ်ရှားမလုပ်ဘူးကွာတဲ့ရဖို့ရည်ကြီးတယ်တဲ့ရမယ်ဆိုရင်ဘာမှဆိုအကုန်လုပ်ဒီတော့ဘေးတဲ့တောရိယဘုံနာကြီးရဲ့ဝါဒအစွန်းရောက်ဝါဒဖြစ်သွားရမယ်ဆိုရင်အကုန်လုပ်တယ်တရားဓာတ်တွေမတရားဓာတ်တွေကြည့်မနေနဲ့ကွာဒါအကုသိုလ်ပဲဒါအကုသိုလ်ပဲနားမလည်ပါဘူးတဲ့ချမ်းသာဖို့ရည်ကြီးတယ်တဲ့ငွေဆိုသည်ကဒုတိယဘုရားပဲဆိုတဲ့လူစားမျိုးပေါ့ဒီတော့မင်းတဲ့သူနေတဲ့ရွာလေးဟာတုရိအဲ့ဒီတုရိဆိုတာကဇေတဝန်ကျောင်းနဲ့သိမ့်မဝေးဘူးဒီတော့မြတ်စွာဘုရားခဏခဏတွေ့တယ်မြတ်စွာဘုရားတွေ့မြဲဘုရားတရားကိုနိုင်ရန်ကောင်းမှနားမလည်ဒါကြောင့်သူတော်ကောင်းနဲ့တွေ့တော့လည်းပဲအဲ့ဒီသူတော်ကောင်းရဲ့တန်ဖိုးကိုနားမလည်ဘူးဆိုရင်သူတော်ကောင်းနဲ့တွေ့ပြီနဲ့သူ့ပဲဘာမှအကျိုးမရှိဘူးဒါကြောင့်သူတော်ကောင်းနဲ့တွေ့ဖို့လိုတယ်လို့အဲ့ဒီသူတော်ကောင်းရဲ့တန်ဖိုးကိုဘိသိက်သိဖို့မလိုဘူးလားဟောဒီပုဂ္ဂိုလ်ဒီတလောကလုံးရဲ့ပူဇော်တုကိုခံယူတော်မူတတ်တဲ့မြတ်စွာဘုရားပဲမြတ်စွာဘုရားဆိုသည်ကဒါကလမ်းဆိုပဲဒါကတော့လမ်းကောင်းပဲလို့အကောင်းနဲ့အစွန်းကိုညွှန်ပြနေတဲ့ပုဂ္ဂိုလ်ကိုယ်ကိုရမယ်ပုဂ္ဂိုလ်ပဲစီးကရမယ်ပုဂ္ဂိုလ်ပဲလို့နားမလဲတော့ဘေးတဲ့တရားဓမ္မလည်းမနာတော့ဘူးမနာတော့မသိတော့ဘူးမသိတော့လှုပ်ချင်ရလှုပ်တယ်သူ့ရဲ့ပင်ကိုဓာတ်ခံကလည်းလောဘကအလွန်ကြီးအဲကြောင့်ချမ်းသာဖို့ရည်ကြီးတယ်ဆိုပြီးတော့စီဝါရေးပဲဇောက်ချလှုပ်နေတယ်ဘာကုသိုလ်မှစိတ်ဝင်စားမှုမရှိဘူးဒီကနေ့တင်ရောက်တော့လေဘိသိက်ပစ္စည်းဥစ္စာတွေဆွဲလန်းပြီးတော့သေဆုံးသွားသည့်အတွေ့အဲ့ဒီတောရိယဘုံနာကြီးဟာဘာဖြစ်သွားလဲခွေးဖြစ်သွားတယ်ဘာဖြစ်သွားလဲဘာလောဘကြောင့်ဝိသမလောဘကြောင့်ဒီတော့ဘိသိက်လောကကြီးမှာနေမယ်ဆိုရင်ဒါစီဝါရေးဆိုတာရှားရတာပဲအဲ့လိုရှားတဲ့အခါမှာလောဘကင်းဖို့ဆိုတာလွယ်ရလားအေးအဲ့ဒီလောဘဝိသမလောဘမဖြစ်စေဖို့ပဲရည်ကြီးတယ်တဲ့လောဘကတော့ရှိမှာပဲညတတဲ့လောဘတရားတဲ့လောဘရည်မကြည့်ဘူးတဲ့ဘုရားမန္လေးမျိုးမှာအစိုးရကျောင်းတိုင်းဆိုတာရှိအဲ့ဒီမစိုးရကျောင်းတဲ့ကြီးကိုစောင့်လို့လူတန်းတဲ့တက္ကကဥသက်ရှိသူတယောက်တည်းဘိသိက်ရဲ့ကျောင်းတိုက်ပေါင်းကျောင်းဆောင်ပေါင်း16ဆောင်သူတယောက်တည်းစောက်တာကျောင်းကြီးတွေဆိုရင်ဘိသိက်ရဲ့တိုင်တွေမှာရွှေချထားညညနဲ့တွေရွှေချထားတယောက်တည်းစောက်တာသူရဲ့တမိုင်းကိုကြည့်လိုက်တော့သူသည်ငငယ်တုန်းကအလွန်ဆင်းရဲတာမြင့်ငယ်သားအဲ့ဒီမြင့်ငယ်ကနေမန္တလေးဈေးကျိုးကိုသွားပြီးတော့ကုံစိမ်းရောက်နေအသီးနှံလေးတွေပေါ့သူရဲ့သားလေးကဥကျော်တဲ့အဲ့ဒီဥကျော်ကိုခေါ်ပြီးတော့တခါတည်းဈေးကျိုးကိုကုံစိမ်းသွားရောက်ဘယ်လောက်ဒီဆင်းလဲဆိုရင်ဘိသိက်အဲ့ဒီဈေးကျိုးရောက်တဲ့အခါမှာမုတ်ပြစ်တဲ့ဝက်စားတယောက်တစ်ချက်ဝယ်မစားနိုင်ဘူးတဲ့တခုတည်းဝယ်ပြီးတော့သားဖနှစ်ယောက်ခွဲပြီးတော့စားရတယ်အဲ့လောက်ထိဆင်းရဲတာဒါပေမဲ့သူဒီရိုးသားတယ်ကြိုးစားတယ်ငါဒီသားနဲ့သမီးနဲ့ဆိုတော့စီဝါရေးရှားပြီးမှဖြစ်မယ်ဆိုပြီးတော့စနစ်တကျဘိသိက်ရဲ့ရိုးရိုးသားသားကြိုးကြိုးသားသားရှာလိုက်တာမနေ့ကဂုံစိမ်းရောက်နေ့လည်နေကဆိုရင်တတိတဦးထံမှာအလုတ်ဝင်လုပ်တယ်ကုလီထမ်းတယ်ဒါပေမဲ့အဲ့ဒီတတိတဦးရဲ့အဲ့ဒီတတိရဲ့အလုတ်တွေကိုကိုယ်ပိုင်အလုတ်ကဲ့သို့သဘောထားပြီးတော့လုပ်တယ်စေနာမှန်တယ်ပေါ့တတိယအလုတ်ကိုကိုယ်ပိုင်အလုတ်ကဲ့သို့သဘောထားလုပ်တယ်ကျွန်းလို့မလုပ်ဘူးသခင်လို့အလုတ်လုပ်တယ်အဲ့တော့နေ့စဉ်နဲ့မြလောက်ကံဆောင်နေတာကိုတတိကတွေ့ရတော့မောင်သက်ရှိအစင်းရပြီမဲ့ရိုးသားတယ်ဒီတော့ငါလည်းပဲကုညီမပဲဆိုပြီးတော့အရင်လေးတွေထုတ်ပေးအဲ့ဒီအရင်လေးကိုဘိသိက်သူကလည်းပဲစုဆောင်ပြီးတော့သူ့ရဲ့ဆိုင်လေးကိုတပြည့်တပြည့်နဲ့တိုးချဲလိုက်တယ်အဲ့လိုတိုးချဲရင်နဲ့လုပ်ငန်းတွေကလည်းအောင်မြင်လာတယ်ဘယ်လောက်ထိအောင်မြင်လာလဲဆိုရင်အဲ့ဒီဈေးကြိုမှာသူ့ကိုရှင်နိုင်တဲ့ပုဂ္ဂိုလ်တတိမရှိသလောက်ဖြစ်သွားတယ်အောင်မြင်ဆုံးကုံသေးကြီးတဦးဖြစ်လာတယ်ဒါကိုကြည့်မယ်ဆိုရင်ဘိသိက်ဒါလူငယ်လေးများပေါ့နော်
လူငယ်လေးများအနေနဲ့ဘလောက်ပဲဆင်းရဲဆင်းရဲရိုးသားမှုကြိုးစားမှုရှိရင်အောင်မြင်နိုင်တယ်ဆိုတာလေးကိုဒါလေးကိုမှတ်ထားရမယ်။ဩကြိုးသားမှုကြိုးစားမှုဒီနှစ်ခုရှိဖို့ရည်ကြီးပြီးတော့ခံယူချက်ကလည်းရှိဖို့လိုတယ်။အရုမမိသားစုရှိတယ်မိသားစုကိုငါဒီထောက်ပံ့နေအောင်ကြိုးစားရမယ်။အဲ့ဒီမခံကျင်စိတ်နဲ့မိသားရဲ့စီးပွားရေးကိုစောင့်ချကြတယ်။ပြီးတော့ရိုးသားမှုကြိုးစားမှုရှိသည်ပဲအောင်မြင်လာတယ်။အဲ့လိုအောင်မြင်လာတဲ့အချိန်မှာဥသက်ရှိရသူ့ရဲ့သားကိုဖြုတ်အောင်ကျော်အဲ့လိုငယ်ငယ်တုန်းကအလုံးဆင်းရဲတယ်မုတ်ပြတဲ့လက်တော်မှာတယောက်တစ်ခုဝယ်မစားနိုင်အခုအောင်မြင်လာပြီကွာတဲ့အောင်မြင်လာပြီဆိုပြီးတော့အတ္တမာနတွေမဖြစ်စေနဲ့အရုံမှာမိသားစုရှိတယ်ဆွေမျိုးတွေရှိတယ်ပြီးတော့ငါတို့ပြီးခိုးနေတဲ့သာသနာရှိတယ်ဒါကြောင့်အမျိုးဘာသာသာနာအတွက်ဆိုတဲ့ရည်ရွယ်ချက်နဲ့စီဝါရေးရှာပါလောဘတော့လောဘပဲအဲ့ဒီလောဘဒီဘိသိက်တရားရဲ့လောဘဘာလောဘအမျိုးဘာသာသာနာအတွက်ဆိုတဲ့ရည်ရွယ်ချက်နဲ့ငါသာစီဝါရှာပါဟာငါတို့အောင်မြင်နေပြီဆိုပြီးတော့အတ္တမာနတွေမဖြစ်စေနဲ့အတ္တမာနဆိုသည်ကကိုယ်သေးရင်ကိုတူးတာပဲအချို့ဘိသိက်အောင်မြင်တဲ့ပုဂ္ဂိုလ်တွေအဲ့ဒီအတ္တမာနကြောင့်ပြန်ပြီးတော့ကျသွားတယ်ဒါကြောင့်အတ္တမာနဆိုကိုယ်ဘဝကိုဆွဲချဒီတော့ကွာငါသာအတ္တမာနမဖြစ်စေနဲ့ဟိဘာသာသာနာအတွက်အမျိုးတွေအတွက်ဆိုတဲ့ရည်ရွယ်ချက်နဲ့စီးပွားရှာမှပဲဆိုပြီးတော့သူလည်းအစင်ပြေသေးကိုလည်းအစင်ပြေသေးသူလည်းရသေးကိုလည်းရသေးအဲ့ဒီလိုမျှတတဲ့လောဘနဲ့စီးပွားရှာတယ်အဲ့ဒီနောက်မစိုးရင်ကြောင်းတဲ့ဆောက်လုပ်မဲ့နေရာကြီးကိုဝဲပြီးတော့သိသိတစ်နှစ်တစ်ဆောင်ဆောက်လုပ်လိုက်တာကျောင်းဆောင်ပေါင်း16ဒီကနေ့တန်ခါ900လောက်သတင်းသုံးနေတယ်မစိုးရင်ကြောက်တဲ့ကြီးဆိုတာအဲ့ဒီတထေးကြီးဥသက်စီလူခဲ့တဲ့ကျောင်းတိုက်ကြီးပါပဲဒါကြောင့်ခေတ်သစ်အနာတပိလို့နာမည်တွင်သွားအဲ့တော့ဒုရိယပုံနာကြီးနဲ့ဆင်ကျင်လိုက်မယ်ဆိုရင်ဒုရိယပုံနာကြီးကြတော့ဟေ့ငါသားရဖို့အရေးကြီးတယ်ကွာကုံမဲ့အလုပ်ဆိုရင်ဘာမှမလုပ်နဲ့အလှူဒန်းလည်းမလုပ်နဲ့ပရဟိတလုပ်လည်းမလုပ်နဲ့ရဖို့အရေးကြီးရဲ့ဆိုတဲ့အဲ့ဒီဝိတ္တမလောဘကြောင့်သေတော့ဘိသိက်ခွေပြက်သွားတယ်အခုတည်းကြီးဥဒေရှိဟေ့ငါသားသူလေးရတယ်ကိုလေးရတယ်ဘာသာသာနာအတွက်ဆိုတဲ့ရည်ရွယ်ချက်နဲ့စီဝါရေးရှာပါအဲ့တော့ဘိသိက်ဆင်ကျင်လိုက်မယ်ဆိုရင်တထေကြီးဥဒေရှိမှာလောဘမရှိဘူးလားရှိတယ်သို့သောအဲ့ဒီလောဘသည်ညှတ်တဲ့လောဘတတိတရားတဲ့လောဘဒုရိယပုံနာကြီးရဲ့လောဘသည်မတရားတဲ့လောဘဝိသမလောဘအဲ့ဒီဝိသမလောဘသည်အပေကိုဆွဲချဒါကြောင့်အဂတိရှင်တွေကဘိသိက်ရဲ့ဒီစုကိုတောင်းတာရမယ်တဲ့ငါဒီပြင်စုကိုမရချင်ပါဘူးတဲ့လောဘဟာလွန်ကဲလာရင်ရလေလို့လေဖြစ်လာတယ်ကွာဒီတော့ဒုစရိုက်လုပ်ဖို့ဝမလေးတော့ဘူးဒါကြောင့်ငါရဲ့ရင်တဲ့နှုံသားထဲမှာအဲ့ဒီလိုလောဘဆိုတဲ့တရားစုမဖြစ်ပါရစေနဲ့ဆိုပြီးတော့တောင်းဆိုလိုက်တယ်အဲ့လိုတောင်းဆိုလိုက်တော့တရားမင်းဟာအရှင်ဘုရားဒီစုအလွန်ကောင်းပြီဖေရဒါတပည့်တော်အတွက်သင်ခန်းစာပဲမှတ်သားစရာပဲဖေရနောက်ထပ်လည်းရှင်ဘုရားစုတွေတောင်းပါအောင်ဖေရဒါနဲ့ဘိသိက်ဆက်ပြီးတော့တောင်းတယ်ခေတံဝေထုံဟိရိညင်ဇဂဝတတတာပုရိတံယေနဇာတိနဇီယန္တိသောတောသောနမယီဝတိဒေဝနာမိန်နတ်တို့ကိုအစိုးရတဲ့ဥဒေကြမင်းတတ္တသူယောငါပါမြာလာတောင်းတောင်းတတ္တဝါပေါင်းတို့သည်ဇာတိနာဖြစ်ပေါ်လာသောယေနဒောတိနာအကျင့်ဒေါသတရားကြောင့်စီယံတိပျက်စီးကြလေကုန်၏သောတောသောဒုဒေါသဆိုတဲ့တရားစုသည်မယိငါတဏ္ဏမှာနဝတိဘေသောခာမမဖြစ်ပြပါစေနဲ့လို့အဂိဏိတဘေသောအဂိဏိအမိရတဲ့ရှင်ရသေးသည်ရာစီကောင်းစွာမဲ့တွေတောင်းဆိုလိုက်လေတော်တည်းရမင်းကဆိုပြီးလို့အဂိတိဆက်ပြီးတော့တောင်းတယ်ရမင်းငါလိုချင်တဲ့စုကချမ်းမဟုတ်ဘူးငါရဲ့ရင်ထဲမှာဒေါသဆိုတဲ့တရားစုမဖြစ်ပြရစေနဲ့ရှင်မြတ်ဒီစုဘာကြောင့်တောင်းလဲအေးဒေါသလွန်ကဲလာပြီဆိုရင်တဲ့ကာယကံကိုလည်းမထင်ချုံနိုင်လှုပ်ချင်လှုပ်လိုက်
ဝစီကံကိုလည်းမထိန်ချုံနိုင်ဘူးဒီတော့ပြောခြင်းပြောလိုက်မယ်ဆိုခြင်းဆိုလိုက်မယ်ဒီလိုဖြစ်လာအဲ့ဒါဘာကြောင့်လဲယင်ထဲမှာဒေါသရောက်လာလို့ဒါကြောင့်ဒေါသကိုစာပေကပြောတယ်နိဝရဏတရားဘာတရားနိဝရဏဆိုတာဘိသိက်ကုသိုလ်ကောင်းမှုတွေကိုပိတ်ဆို့တတ်တဲ့တရားစုရေမြောင်းတွေကိုကြည့်လိုက်အမိုက်တွေပိတ်ဆို့နေရေတွေဟာစီးဆင်းလို့ရသေးလားအားကြောင့်လေအမိုက်တွေပိတ်ဆို့နေဒီတိုင်းပဲတဲ့ဒေါသရောက်လာပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကုသိုလ်ကောင်းမှုဖြစ်ခွင့်မရှိတော့ဘူးကုသိုလ်ကောင်းမှုတွေမဖြစ်တော့ဘူးအားကြောင့်လေကာယကံကိုလည်းမထိချုံနိုင်ဝစီကံကိုလည်းမထိချုံနိုင်လှုပ်ခြင်းလှုပ်လိုက်မယ်ပြောခြင်းပြောလိုက်မယ်ဆိုခြင်းဆိုလိုက်မယ်ကွာဒါကမိဘပဲဒါကဆရာပဲဒါကငါရဲ့ကျေးဇူးရှင်မသိတော့မက္ခပလာဒမက္ခကျေးဇူးကိုချေဖြစ်တယ်ဆိုတော့ဒီဒေါသပလာဒအတင်းပြင်းနေပြောတယ်နော်လှည့်စားတယ်ဒါဒီဒေါသပဲဒီတော့ဒေါသတို့တဲ့တရားတို့ယင်းနဲ့ရောက်လာပြီဆိုရင်ကုသိုလ်ကောင်းမှုဖြစ်တော့ပြီးတော့ပိဿုပန်အနေတန်းကိုကြည့်မယ်ဆိုရင်လည်းပဲဒေါသအားကြီးရင်ဘိသိက်မိကောင်းဆွေကောင်းတွေဆုံးရှုံးရတယ်ပြီးတော့လူချစ်လူခင်ကောနင်းမသွားဘူးလားဒေါသကြီးတဲ့ပုဂ္ဂိုလ်များဘိသိက်ကတ်ချင်လားဒါဆိုဆရာဖြစ်လုံးကနင်းသွားတာကခက်ကြောက်ကြောက်ဖြစ်နေဒီဘုန်းကြီးလွယ်ဘူးပါဆိုပြီးတော့အဲ့ဒါဘာကြောင့်လဲဒေါသကြောင့်မြတ်မောဘွားမှာပဲကြည့်ကြည့်တမလွန်ဘွားမှာပဲကြည့်ကြည့်အဲ့ဒီဒေါသကြီးဘိသိက်ကောင်းကျိုးပေးရလားမပေးရင်အဲ့ဒီဒေါသကိုဖယ်ရှားပါငါတွေကောင်းကျိုးမဖြစ်စေဘူးဆိုပြီးတော့တတိတရားလေးနဲ့ဆင်ခြင်ပြီးတော့အဲ့ဒီဒေါသကိုထိန်းချုပ်နိုင်အောင်ကြိုးစားပါဒါကြောင့်ဦးဇင်းရဲ့ကြောင်းမှာဆိုရင်ဦးဇင်းကကိုရင်ကျောင်းသားတွေငါသည်ဘလို့ပဲဒေါသဖြစ်မရိုက်ဘူးကွာမလုပ်ထားစွန့်မြတ်ချက်ချထားရင်တခါတည်းမေးတဲ့ဒေါသပြစ်လိုက်ရင်တွေ့ရတဲ့ကောက်ပေါက်ချင်တာမို့လားအခုကိုစွန့်မြတ်ဖြစ်ဒေါသဖြစ်လိုက်ရင်ပြီးတော့ရိုက်ချင်ရိုက်လိုက်မယ်အခဲနဲ့ထူချင်ထူလိုက်မယ်ပြီးတော့ကိုယ်ပဲစိတ်မကောင်းဖြစ်ရတာဒါကြောင့်ငါသည်ဒေါသမလောက်ဖြစ်ဒေါသဖြစ်ခြင်းဖြစ်လိမ့်မယ်ဒါပေမဲ့သိခံပြီးတော့ငါသည်လုံးဝမရိုက်ဘူးဒီတော့မေးတဲ့တော်သေးတယ်ပေါ့ဗျာဦးဇင်းတို့ဘုရားလက်ထက်ကအမျိုးသမီးလေးတယောက်ရှိတယ်နာမည်ကအတ္တကာတိရုပ်ရည်ကလည်းအလွန်လှပညာကလည်းတက်တယ်ဒါပေမဲ့သူလုပ်တဲ့အလုပ်ကိုကြည့်လိုက်မယ်ဆိုရင်ဘေးသက်အများသူငါဆက်စုပ်တဲ့ပြည်ရစာအလုပ်မှာပျော်ပိုက်နေတယ်ပညာမတတ်လို့လားမဟုတ်ဘူးပညာလေးတက်တယ်ရုပ်ရည်မလားလို့လားရုပ်ရည်ကလည်းလှလိုက်တာဒါပေမဲ့ဘေးသက်အများသူငါဆက်စုပ်တဲ့အလုပ်မှာပျော်ပိုက်နေတယ်အဲ့လိုနေရတဲ့ရင်နဲ့တည်းကျောင်းသွားမိကောင်းဆွေကောင်းရဲ့ကျေးဇူးကိုသူ့ရဲ့တန်ခချင်းကကျောင်းသွားမယ်ဤလိုက်အောင်မလားဒါနဲ့သူလည်းပဲစိတ်ကူးပေါက်ပြီးတော့ဘိသိက်ရဲ့ကျောင်းကိုလိုက်ကျောင်းကိုလိုက်တော့တရားနာကြခွင့်ရတရားနာကြခွင့်ရတော့သူသည်စဉ်းစားတယ်ငါလုပ်နေတဲ့အလုပ်ဟာအများသူငါသဘောမကျတဲ့အလုပ်ပဲဘာကြောင့်ငါသည်ဒီအလုပ်မှာပျော်ပိုက်နေရတယ်ဩလောကကြီးစိတ်များအလွန်စမ်းကြယ်ပဲဒီတော့ငါသည်ဒီလုပ်ကိုရှောင်မပြီလောကမှာနေရင်လှုပ်ဖြစ်နေဦးမှာဒီတော့ဘိက္ခုနီဝိတ္တာကောင်းတယ်ဆိုပြီးတော့တရားနာလိုက်တော့တရားဖြစ်လာအဲ့ဒီတရားကြောင့်ဘိသက်ရည်သူသည်ဘိက္ခုနီဝိမယ်ဆိုပြီးတော့ဆုံးဖြတ်ချက်ချလိုက်တယ်အဲ့တော့အကြောင်းသွားဘိက္ခုနီဝိပြီးတော့တရားဓမ္မတွေအထုတ်လိုက်တာအတ္တကတိယယဟန္တာမာယူဖြစ်သွားတယ်နောက်ဆုံးဘဝယဟန္တာဖြစ်ပြီဆိုရင်နောက်ထပ်ဘဝခန္ဓာတွေလာသေးလားဒီဘဝသည်ပါလေနောက်ဆုံးဘဝစာပေတွေကပစ္စည်းမဘဝိကလို့ခေါ်တယ်အလွန်တန်ဖိုးရှိတဲ့ဘဝဘာကြောင့်လဲနောက်ထပ်ဘိသိက်ဇာတိဆိုတာမလားတော့ဇာတိဆိုတာဘဝခန္ဓာအဖန်တည်းလည်းဖြစ်ခြင်းဇာတိဆိုတာမရှိရင်ဘိသိက်ရဲ့သိခြင်းဆိုတာကိုရှိပါဦးမလားရှိတော့သွားပြီဒုက္ခတွေအလုံးကုန်ဆုံးသွားပြီဒါပေမဲ့အဲ့လိုနောက်ဆုံးဘဝလူဖြစ်လာတာတော့ဣတိဇာဖြစ်ရသေးတယ်ဒါလည်းဘိသိက်ရဲ့အကြောင်းရှိတယ်အဲ့ဒီအကြောင်းအရာလေးကိုသူကိုယ်တိုင်ပြောပြယန္တမဖြစ်တော့သူ့ရဲ့အတိတ်ကဖြစ်စဉ်တွေကိုလှမ်းကြည့်တယ်ဒါကိုပုပ္ပေနိဝါဒလုတ္တတိညာအတိတ်ဘဝကအကြောင်းအရာတွေကိုတစ်ခုချင်းစဉ်းစားလိုက်ရင်သိတယ်အဲ့ဒါကိုပုပ္ပေနိဝါဒလုတ္တတိညာလို့ခေါ်တယ်အဲ့တော့သူ့ရဲ့ဘဝဇာတ်ကြောင်းကိုသိတော့သူကိုယ်တိုင်တပည့်တွေကိုပြောပြတယ်အကောသိဒုဒ္ဓစိတ်တံဂဏိကေတိပဏိတရာဒေနပါပိနာကမေနာနိရယံမိအပိစိတံ
Taradwegarunga Angadi Bekuni Yana Marigo Kanikedi Idama Beyelo Ago they say Sugere Tuya Diga Pisinego Beda Dugore Biobjare Kadaba Pialega Dudi Bekuni Aidama Dune Adudu Nere Bekuni Majiga Yahanda Arago Beda Duga Madisha Luzale Beda Yandia Winina Dodeda Aniga Adudu Nilabi Suyin Teyam Abi Teyam Mamyenda Bula Are Ni Teche We the Hala Winnie and Beda Nenele Dria Rado Hala and Du Boma Yolenaro Together Anika Nevi Suyin Abjeko Myendet Abjeko Myeno Bafile Mida Daga Nedwa Mida Nero Dodaga Wenla Doda Weno Beda Nabegalo Kayagan Lunjumu Wazigan Lunjumu should have shit that day Any Biguni Majigo Duga Yahanda Mam Tiudi You know, Doda ship your Beda Yahanda Majigo Pidasa Malu say like this Hey John Lego Dugo and Jobiana Tadadwega Dunga Angadi Doda Zeta Piemalu Doseji Jiwe Pegune Yana Marigo Kanikedi Idasa Mabe Yellow Echo they say Sugere Ina Babina Gamena to Agudo with Jam Angadi Nide Yami Ngayema Abisida Jekayavi Nadi Yana Marigo no Avian Soga get the address Ngayema Jekayari Edding Yega Lubi Suyando Leve Pawabom Yom Yaswa Pidama Psikayari and it should be obeyed the Toda job was the Vira Tidensha Psitwara. No Avian Soga lady, but also got a Toda Yola Lu. I don't think they Toda go taining our team, a taining a holy no taining on Juzawa. Sagasoda, Mapiogan, Eddie Sagaya, a center came made. Your baby is when they Eddie Sagaya, Jejong Psitwari. Ajo, Jet Joyen, no Luyade, Sakajoyen, no Luyada. Logaima Beda, Alo Yeji, the Muses and Yema, Zakatago Malay down in Beda, Yonelio Hala, maybe a Dwara, do get an Abjetaru, Nanyuri, Majunya Hula, Ajo Zakatakondi, Mapioginga, a Sinta King, your period, Chema, Eddie Sakaye, Jejong Psitwari, Matazia, Logoni, Ashidu Yogera. Silu Bureau of Beda, Drugo and Magilu, Drugo and Chicalo, Nona no dam of Shipazi, Nesre, you were Jenny, Sakabon lady, no? Assuming lady, so Makajana. Sagadagondi, Mabioginga, a Sintake, Pure Bilia Chema, J. John Chetwabi. Taking size here, Diogan de Vido, Tanado Yigo, Soga lady. Ori Dana Rojigo, Chesinida, Tingan we Boguri. Kunamago Bianura, Dagi Muri. Bede. Jolida. Navia one video, Gangoja, Pitina, Akura Beda, Mababi, Sobiro, Domado Leve. Nidiam Shiro, Rabale, Wazibida, Tidensha, Sagaye, Jim Chetwabi. Ajo. Sakatukonga, alone Yijibale, Mabiogema, Senzava, Jodi Mabiode. Yane Chenchima, Chenchima, Biova, Sua. Aku Beda Adagadi, Adiga, Begunima Jigo, Pidazamalo, Segelo, Nogo Masong Zigelo, Kupiana de Yodia Kama, Pidaza, Shikayari, Tajao. Hori Nogo Beda, Sonzinio, Josa. The guardian Doda Pibi, Jing make Dicani and Beda in Shipula, Shipari. Doda Machi on Dazi, Ego, Beso de Gayazo, Tajan Agadish and Dega, Ayayanema, Doda, a Shipiazi in Sobido, Soup down. And on the Jamia, Ha, Semia, the Zuga, alone come with ya. And Sabido, Doma, oh, Sobido, Subde. And then Beda Agadish and the Sabido, Dom. Alanabadi Nadune Naza Bali Nada Wedi
Ali nalaba dalaba nagari nasa roseyi Iwana minda natugu asuya de udejame Ala lumaiku nabadi madribeya bazine Ala lumaya adangu natu nejana gwen Bayabaya bazine Alina lumaine nata tanwedi adu degwa manibaya bazine Alina lumaine alaba talaba adu degwa suinwe jin diamond ko nagari pyulo gwen bayabaya bazine dan edi lumaye zagagu dan edi lumai hode dayagu na rose ye tabo majabaya bazine lo Agini dabedo agidi amiyare shededi Yasi gonswa medwe Dongso laili dodedi Jameni digane agidi sudamne Jame ngalo jine suga chamo fu Lumai ne madribeya zine, lumai ye atangole majabeya zine. Ira edi lumai ne lebe adudegwa manibeya zine. Adudegwa niya ye da tune sunidare damindare malupeya zine. Lukeya ye da tu pyore zaka tu hode tiya ko tabo majabeya ba zine lo lumai ne pede biro binde ye no. Suri down ni eroလူမိုက်ကိုပါဠိလိုဘာလလို့ခေါ်တယ်ဘယ်လိုခေါ်ဘာလဆိုတာမိတ်တဲ့မကောင်းတာလုပ်တယ်မကောင်းတာပြောတယ်မကောင်းတာတွေးတယ်ဒီတော့ကံသုံးပါးညှဉ်းနှွမ်းနေတဲ့ပုဂ္ဂိုလ်ကိုဘာလလူမိုက်လို့ပြောတာဒါမြတ်မိတ်တဲ့ရှောင်းလို့လွယ်ရဲ့လားဒါမြတ်တတ်နိုင်စို့ရှောင်းရမယ်လူဆိုတာတယောက်တည်းနေလို့မရဘူးပတ်ဝန်းကျင်နဲ့အတိုင်းဝိုင်းနဲ့နေကြရရွာရရတဲ့မှာနေပြီဆိုရင်ပတ်ဝန်းကျင်နဲ့အတိုင်းဝိုင်းနဲ့နေရတယ်အဲ့လိုနေရရဲ့အခါမျိုးမှာတဲ့ပတ်ဝန်းကျင်သည်နှစ်မျိုးရှိတယ်တဲ့ကိုယ်ပညာနဲ့ရွေးပြီးတော့ပေါင်းတဲ့ပတ်ဝန်းကျင်ရဲ့ကံကြမ္မာအရာမဖြစ်မနေပေါင်းဖို့ပေါင်းရတဲ့ပတ်ဝန်းကျင်ရဲ့ဆိုပြီးတော့ပတ်ဝန်းကျင်ဘယ်နှမျိုးနှစ်မျိုးပါဗျာဟောဒီပတ်ဝန်းကျင်နေရင်တော့ငါတွေအကျိုးများတယ်ကုသိုလ်ကောင်းမှုတွေလုပ်ဖြစ်တယ်ဒုစရိုက်တွေမလုပ်ဖြစ်ဘူးဒီတော့ငါသည်ဒီပတ်ဝန်းကျင်နေမှဖြစ်မယ်ငါတွေအကျိုးရှိတယ်ဆိုပြီးတော့ကိုယ်ပဲဉာဏ်နဲ့ရွေးပြီးတော့ပေါင်းတဲ့ပတ်ဝန်းကျင်ဆိုတာကတကယ်ကိုလေးစားတဲ့ပတ်ဝန်းကျင်ကိုပြောတာဒီနာမှာနေမယ်ဒီလိုနဲ့ဆက်ဆက်မယ်ဆိုရင်ငါတွေအကျိုးများတယ်ကိုယ်ပဲဉာဏ်ကိုမင်းသိရှင်းတဲ့တင်ပြီးတော့ရွေးချက်ပြီးတော့ပေါင်းတဲ့ကိုတကယ်လေးစားတဲ့ပတ်ဝန်းကျင်မျိုးပေါ့ဦးဇင်းတို့ဒီနေ့ကမောင်ရကိုတရားဟောသွားအဲ့တော့ဦးဇင်းကိုပင့်တဲ့တကားအိမ်မှာတဲတယ်အဲ့ဒီအိမ်မှာဝင်လိုက်တော့ဟိုအင်္ဂလန်နိုင်ငံကအင်္ဂလိပ်လူမျိုးနှစ်ယောက်စောင့်နေကြပစိုးဝတ်ထားတယ်လက်အုပ်လေးတွေကြီးပြီးတော့ဘေးသားရေစောင့်နေကြတာမြန်မာမဟုတ်ဘူးအင်္ဂလိပ်အဲ့တော့ဦးဇင်းကလည်းဟုတ်ပါတယ်ဟုတ်အင်္ဂလိပ်လူမျိုးတွေပစိုးတွေလည်းဝတ်လို့လက်အုပ်လေးချီးလို့အဲ့တော့ဦးဇင်းကထိုင်လိုက်တော့တခါတည်းထီချင်းကြီး၅ပါးနဲ့ရှ िख ိုးတယ်ဗျာဒီတော့ဦးဇင်းကလည်းစိတ်ဝင်စားပြီးတော့မေးကြည့်ဘယ်ကလာတာလဲပေါ့ခုရန်ကုန်ထေရဝါဒတက္ကသိုလ်မှာတဲ့အဖိဓမ္မာသင်တန်းတက်နေတာတဲ့အခုဒီဘာကိစ္စရှိလို့လဲဆိုတော့လေဒီစတော်ဖရာကြီးတရင်သုံးခဲ့တဲ့အကြောင်းတိုက်လေဒီစတော်ဖရာကြီးတရားကျင့်ခဲ့တဲ့လှိုင်သူတွေကိုလေ့လာခြင်းလို့ပါတဲ့မုံရရဲ့နောက်ဘက်ချင်းနေမြင်အဲ့ဒီချင်းနေမြင်ရဲ့နောက်မှာရွှေတောင်ဦးတောင်ဆိုတာရှိတယ်အဲ့ဒီတော့မှလေဒီစတော်ဖရာကြီးတရင်သုံးခဲ့တဲ့ဟိုလှိုင်သူတွေရှိတယ်တရားအထုတ်ခဲ့တဲ့နေရာတွေအဲ့ဒါတွေကိုတပည့်တော်စိတ်ဝင်စားလို့ဗျာတဲ့တပည့်တော်ရဲ့ဆရာကဆရာကြီးကိုအင်္ဂါတဲ့အဲ့ဒီဆရာကြီးကိုအင်္ဂါရဲ့ဆရာကဥပက္ခင်ရဲ့ဆရာကအနာဂံဆရာတဲ့အနာဂံဆရာတဲ့ရဲ့ဆရာကလေဒီဆရာတော်သူတို့ကမေးတယ်လက်တစ်ခုကိုလုပ်ပြီဆိုရင်စနစ်တကျလုပ်တယ်ဒါကြောင့်လည်းလေဒီဆိုဘုရားကြီးနေခဲ့တဲ့အရေးအဝါဒဒါတွေကိုတပည့်တော်လေ့လာခြင်းလို့အခုတပည့်တော်မုံရွာကိုရောက်လာတာပါတဲ့အဲ့ဒါဥစဉ်မေးကြည့်တယ်မင်းတို့နိုင်ငံဘာလို့အများစုကခရစ်ယာန်ကိုးကွယ်တာမဟုတ်တယ်တဲ့တပည့်တော်လည်းငယ်ငယ်တုန်းကခရစ်ယာန်ကိုးကွယ်တာတဲ့
10နှစ်15နှစ်အရွယ်လောက်ထိအဲ့ဒီနောက်ကျောင်းတက်တယ်တဲ့တက္ကသိုလ်ပေါ့တက္ကသိုလ်တက်တဲ့အချိန်မှာတဲ့ဘာသာတရားတွေကိုအယုံကြည်မရှိတော့ဘာသာမဲ့ဖြစ်သွားတယ်အစကတော့ဗါလေခရစ်ယာန်အဲ့တော့တက္ကသိုလ်တက်လိုက်တော့ဘာသာမဲ့ဖြစ်သွားတယ်ဘာသာမဲ့ဖြစ်ပြီးတော့အသက်23နှစ်အရွယ်မှာတဲ့ဆရာကြီးကိုအင်္ဂါနဲ့တွေ့တယ်သူတို့အင်္ဂလန်နိုင်ငံမှာရောက်လာပြီးတော့တရားပြဒါနဲ့စိတ်ဝင်စားပြီးတော့ငါတရားထိုင်အောင်မယ်ဆိုပြီးတော့အဲ့ဒီတရားစခန်းမှာဝင်ပြီးတော့တရားထိုင်လိုက်ဝိပဿနာတရားဝိပဿနာအထုလိုက်တော့ဗျာတဲ့ဘဝငြိမ်းချမ်းလာတယ်ငါကဆိုရင်ဓာတ်တွေကြုံကြဓာတ်တွေဝမ်းနေဓာတ်တွေဒါတွေနဲ့နေရတာဘဝဟာမငြိမ်းချမ်းဘူးတဲ့အခုတရားအထုလိုက်တော့ငြိမ်းချမ်းလာတယ်ဩဒီဝိပဿနာဆိုတာငါတို့ရဲ့နေနည်းထိုင်နည်းပဲငါတို့လိုက်နာရမယ်စီကံနိစနစ်ပဲဆိုတာကိုတပည့်တော်လက်ခံလာပြီးတော့အဲ့ဒါဗုဒ္ဓံတဏ္ဍကိစ္စပြီးဖြစ်သွားတယ်အစကခရစ်ယာန်အဲ့ဒီနောက်ဘာသာမဲ့ကနေဗိဒ္ဓရဲ့ဘာဖြစ်လာဗုဒ္ဓဘာသာဖြစ်လာဒီတရားတွေကငါတို့ကျင့်ရမယ်တရားတွေပဲဆိုပြီးတော့ငါတို့အထုရမယ်အကျင့်တွေပဲဆိုပြီးတော့ဗုဒ္ဓဘာသာဖြစ်ခံယူလိုက်တယ်ဒါဗိဒ္ဓရဲ့ကိုယ်ပင်ဉာဏ်နဲ့ရွေ့ပြီးတော့ပေါင်းသိနေပါလေပတ်ဝန်းကျင်မယုဖလာမဟုတ်ဘူးအဲကြောင့်ဗုဒ္ဓရဲ့ဝါဒတွေဝိပဿနာဝါဒဘာဝါဒဝေဖန်ရမယ်စစ်ဆေးရမယ်တဲ့ကိုယ့်ရဲ့အုံနောက်ကိုသွတ်မခတ်ရဘူးစဉ်းစားပါတဲ့မြတ်စွာဘုရားကဗိဒ္ဓရဲ့သူတရားတွေကိုကောင်းပါတယ်လက်ခံမှာမဟုတ်ဘူးအဲ့ဒီတရားတွေကိုလက်တွေ့ကျင့်ကြည့်ပါလက်တွေ့အထုတ်ကြည့်ပါကိုယ်ပိုင်ဉာဏ်နဲ့စဉ်းစားသဘောကျမှလက်ခံတဲ့ကာလမသုတ်တံဆိုတာဗိဒ္ဓရဲ့ကဘာကျော်သုတ်တံပဲဘာသာရေးသမိုင်းမှာအဲ့ဒီလိုရေရင်ဝန်းပြောခဲ့တဲ့ပြောရတဲ့ဘာသာရေးဆရာရှိဘူးမာဣတိကိရယဒါအစင်လာပဲဆိုပြီးတော့လည်းလက်မခံနဲ့မာပရံပရာယဒါကတော့ငါတို့မိဘဘိုးဘွားတွေလက်ထက်ကကျင့်သုံးလာတဲ့အစဉ်ဆက်ပဲဆိုပြီးတော့လည်းပဲလက်မခံနဲ့ကိုယ်ပိုင်ဉာဏ်နဲ့စဉ်းစားကိုယ့်ရဲ့အုံနောက်ကိုဖွင့်ထားမြတ်စွာဘုရားကဉာဏ်ကိုဦးစားပေးခိုင်းအေဟိပတိကိုအေဟိလာပါပတိကိုမယုံကြည်ဘူးလားလက်တွေ့အထုတ်ကြည့်တန်ဋိဋ္ဌိကိုကိုယ်တိုင်ခံစားရလိမ့်မယ်အကာလီကိုအချိန်မဆိုင်ဘူးဒီကနေ့အထုတ်ရင်ဒီကနေ့အကျိုးရမယ်မနေ့ပြန်အထုတ်ရင်မနေ့ပြန်အကျိုးရမယ်မြတ်စွာဘုရားကအမှန်တရားဆိုတာလက်တွေ့တော့မှရှိ၏ဒီတရားတွေကိုယုံမှလို့မပြောဘူးကိုယ်ပညာနဲ့ချိန်ပြီးတော့ယုံမှအဲကြောင့်ဘုရားရဲ့ဝါဒသည်ဝိပဿနာဝါဒဘာဝါဒခုနပြောခဲ့တဲ့အင်္ဂလန်နိုင်ငံသား2ယောက်ဗုဒ္ဓရဲ့တရားတွေကိုကျင့်ပြီးတော့ဗိဒ္ဓရဲ့ဗုဒ္ဓပူဇေးပြီးဖြစ်လာဒါပါလေကိုယ်ပညာနဲ့ရွတ်ပြီးတော့ပေါင်းတဲ့ပတ်ဝန်းကျင်အခုထေရဝါဒတက္ကသိုလ်မှာအဘိဓမ္မာတက်နေတယ်တဲ့နောက်တစ်ခုကကံကြမ္မာရပေါင်းတဲ့ရတဲ့ပတ်ဝန်းကျင်မိဘတို့ဆွေမျိုးတို့ကလေးတငယ်ဘွားကဗိဒ္ဓရဲ့မိဘတွေကိုပဲမိခိုရတာမို့လားမိဘတွေနဲ့အတူတူနေတာဆိုတော့မိဘလို့တို့လုပ်ရမယ်မိဘနေတို့နေရမယ်ဒါတွေကိုဗိဒ္ဓရဲ့ရှောင်ပေးလို့ရမလားတာမန်အတိတာမန်စိတ်တဲ့နဲ့ဆိုရင်ယုံထွက်ဖို့လွယ်ပါမလားမလွယ်ပါဘူးဘုရားတို့တီဟိုနိုင်ငံနေခဲ့တယ်အဲ့ဒီတီဟိုနိုင်ငံမှာလူရိုင်းတွေရှိတယ်ဝေဒဆိုတဲ့လူရိုင်းတွေကဗိဒ္ဓရဲ့အဝတ်မဝတ်ဘူးဘာသာမှမသိရဘူးတောထဲမှာနေတယ်အရရောက်လာပြီဆိုရင်မြားပြက်တင်မယ်ဓာတ်ခုတ်တင်မယ်လန်ထိုးတင်မယ်သားကောင်တွေဘယ်လိုဖမ်းရမယ်ဘယ်လိုတတ်ရမယ်ဒါပဲသိဘာသာမှလည်းမသိရတယ်လို့ဘာဘဟုတုတ္တမှလည်းမရှိဘူးပြီးတော့ဘာအတိမှလည်းမရတော့ဒီမွေတိုင်းဖမွေတိုင်းဒီလိုပဲနေသွားတယ်ဒီလိုပဲတတ်သွားတယ်ဒီလိုပဲသိရတယ်အဲ့လိုလူရန်မျိုးမှသာဦးဇင်းတို့ဖြစ်ကြည့်နေတဲ့ရင်အဲ့ဒီလိုနေရမှာပဲမို့လားဒီပတ်ဝန်းကျင်ကနေရုပ်ထွက်ဖို့ဆိုတာတာမန်စိတ်တက်နဲ့လွယ်ပါမလားအဲကြောင့်အဲ့ဒီလိုပတ်ဝန်းကျင်မျိုးကိုကံကြမ္မာအရပေါင်းသိရတဲ့ပတ်ဝန်းကျင်ဒါကိုစာပေကပြောတယ်ပစ္စံတတိအယံသာသနာမထွန်းကားတဲ့နေရာရက်ပြည့်ရှိပါတယ်မှာပါတယ်နော်အဲ့လိုပတ်ဝန်းကျင်မျိုးနဲ့မတွေ့ဖို့ကြတော့ဗိဒ္ဓရဲ့ဆုတောင်းယုံမှအပအခြားနည်းမရှိတော့အဲကြောင့်အဂိတိရှင်တွေကဒီလိုလူရိုင်းမျိုးနော်ဘာအတိဘာဘဟုတုတ္တမှမရှိတဲ့နေရာမျိုးရောက်သွားရင်တော့မလွယ်ဘူးဒီတော့ဆုတောင်းမှပဲဆိုပြီးတော့ဒီဆုကိုတောင်းတာလူမိုက်တွေနဲ့မတွေ့ပြရစေနဲ့အဲ့တော့
တရားမင်းသဘောကျသွားတယ်ဟာဒီစုကလည်းကောင်းတာပဲလောကကြီးမှာသူတော်ကောင်းတဲ့သူယုံမှာကများတယ်ဒါကြောင့်ဒီစုတောင်းတာပဲဆိုပြီးတော့တရားမင်းသဘောကျပြီးတော့အရှင်ဘုရားစုတွေကလည်းတကူတကူကောင်းလိုက်တာဗျာဆက်ပြီးတော့တောင်းပါဦးဗျာဒါနဲ့ပိဋကယူတောင်းနေဒီရံပတိသူနေဒီရံဒီရိနာသာတံဝေတိဒီရိနလပတံလပံတံကရေတံစရောစေဒေဝနာမိန္ဒနတ်တို့ကိုအစိုးရတဲ့ဥဒေကြမင်းဒီရန်ပညာရှိသူတော်ကောင်းကိုပတ္တိတွေးမြင်ရပါလို့ဤဒီရန်ပညာရှိသူတော်ကောင်းရဲ့စကားကိုသူနေကြားနာခွင့်ရပါလို့ဤဒီရဏပညာရှိသူတော်ကောင်းနဲ့သဟတံဝတိအတူတကွနေရပါလို့ဤဒီရဏပညာရှိသူတော်ကောင်းနဲ့အလမတန်လပံအတူတကွပြောဆိုခြင်းတိုင်းမင်းခြင်းကိုကရေပြုလုပ်ခွင့်ရပါလို့ဤတန်အဲ့ဒီပညာရှိရဲ့စကားကိုအဲ့ဒီပညာကြီးဟောတဲ့တရားပြောတဲ့စကားကိုရောစေနှစ်သက်မြတ်လို့ရပါလို့ဤလို့အဂိဏိတာပေသောအဂိဏိအမိရတဲ့ရှင်ရဲ့သိသည်ရာစီကောင်းစွာမသွေတောင်းဆိုလိုက်လေတော်တည်းပညာရှိသူတော်ကောင်းနဲ့ပတ်သက်ပြီးတော့ဆုတွေတောင်းလိုက်တာပညာရှိသူတော်ကောင်းနဲ့တွေ့ပြရစေပညာရှိသူတော်ကောင်းရဲ့စကားကိုကြားနာခွင့်ရပါရစေပညာရှိသူတော်ကောင်းနဲ့အတူတကွနေပါရစေအတူနေုံနဲ့မကဘူးဆွေးနွေးတာတွေတိုင်ပင်တာတွေညှိနှိုင်းတာတွေပြုလုပ်ခွင့်ရပါရစေအဲ့လိုဆွေးနွေးတာတွေတိုင်ပင်တာတွေမကသေးဘူးပညာရှိပြောတဲ့စကားပညာရှိပုဂ္ဂိုလ်များဟောတဲ့တရားကိုလည်းပဲသဘောကျဉာဏ်လို့ရပါလို့ဤဆိုပြီးတော့ဆုရတောင်းဘာကြောင့်ဒီဆုတောင်းရလဲဆိုရင်ဘိသိက်လူတယောက်မှာပတ်ဝန်းကျင်ရဲ့ဩဇာလွှမ်းမှုအဲ့တော့မိကောင်းစီကောင်းနဲ့ကောင်းလိုက်မယ်ပညာရှိသူတော်ကောင်းတွေစီကလိုက်မယ်ကိုယ်ပဲလိုက်မယ်ဆိုရင်ကိုယ်စီမှာသူတော်ကောင်းချက်တွေကုဆက်လာတယ်။အော်ဒီစတော်ကြီးကိုဖူးလေးရရင်စိတ်ထဲမှာအေးသွားတာပဲမျက်နှာတော်လေးကငြိမ်းချမ်းလိုက်တာ။ဘာကြောင့်ငြိမ်းချမ်းတာလဲတရားရှိလို့အဲ့လိုလေငြိမ်းချမ်းခြင်းရင်အခုလိုတရားရှိအောင်ကြိုးစားမှဖြစ်မယ်ဆိုပြီးတော့သူတော်ကောင်းချက်တွေရပါလေကုဆက်လာတယ်။ပြောစိတ်ဓာတ်လေးတွေသိမ့်မွေးလာမယ်ညဉ့်ညံ့လာမယ်တရားအားကြီးကောင်းလာမယ်သီလအားကြီးကောင်းလာမယ်ပညာအားကြီးကောင်းလာမယ်ခုနအင်္ဂလန်နိုင်ငံကနော်အင်္ဂလိပ်လူမျိုး၄ယောက်မုံရွာရောက်လာတယ်လေဒီဆိုဘုရားကြီးနေခဲ့တဲ့နေရာတွေလာကြည့်တယ်ဆိုတာဘိသိက်အဲ့ဒါလေဒီဆိုရဲ့သူတော်ကောင်းဓာတ်ကိုလာပြီးတော့ကူးတာပဲ။အိုးဒီနေရာတရားအထုတ်သွားတာကိုကြည်စမ်းလှိုင်ကူထဲမှာဒါကြောင့်စတော်ကြီးဟာတကယ်ပေါက်ပေါက်မြောက်ဖြစ်သွားတာပဲဆိုပြီးတော့သူတော်ကောင်းချက်တွေလာပြီးတော့ကူးတာဒါကြောင့်မိကောင်းဆွေကောင်းနဲ့ပေါင်းရမယ်ပညာရှိသူတော်ကောင်းများကိုစိတ်ကပ်ရမယ်ကိုးကွယ်ရမယ်အဲ့လိုကိုးကွယ်သည့်အတွက်ကိုယ့်ရဲ့ရင်ထဲမှာသူတော်ကောင်းချက်တွေကူးဆက်လာတယ်တဲ့ဦးဇင်းတို့ဟိုးလွန်ခဲ့တဲ့အချိန်တုန်းကအလွန်ထင်ရှားတဲ့ကြောင်းတက်ကြီးတစ်ခုရှိခဲ့ဘူးတယ်မဟာဝိဟာရကျောင်းတိုက်ပရိယတိဇာပေလောကမှာဘိသိက်ရဲ့အလွန်ထင်ရှားတဲ့ကျောင်းတိုက်ကြီးဇာပေတမြောက်ခြင်းနဲ့ဆိုရင်အဲ့ဒီကျောင်းတိုက်မှာသွားပြီးတော့စတင်ရအဲ့ဒီကျောင်းတိုက်မှာမထေမြတ်တစ်ပါးရှိတယ်အဘိယအဲ့ဒီအဘိယမထေသည်တရက်စာပို့ချမယ်ပိဋကသုံးပုံရဲ့အဓိပ္ပာယ်တွေကိုဖွင့်ဆိုမယ်ဆိုပြီးတော့စီကိုတီးခန့်လိုက်တယ်အချက်ပေးတာပေါ့နော်စီတီးခန့်လိုက်တယ်အဲ့ဒီစီတီးတံကိုအဘိယမထေရဲ့ဆရာကကြားသိသွားတယ်ဟာနာစီတီးတံကြားပါလေဟုတ်ပါလေခင်ဗျာဘယ်သူကတီးခိုင်းတာလဲဒီရှင်ဘုရားရဲ့တပည့်အဘိယမထေကတီးခိုင်းတာပါဗျာအေးဘာလို့မလုပ်လဲဒီပိဋကသုံးပုံရဲ့အဖွင့်အဓိပ္ပာယ်ကိုပို့ချမလုပ်ပါလေခင်ဗျာအဲ့ဒီအဖွင့်အဓိပ္ပာယ်ကိုအဋ္ဌကထာလို့ခေါ်တယ်မြတ်စွာဘုရားဟောတာကိုတော့ဘိသိက်ရဲ့ပါဠိတော်ဧကနမယဘဂဝါသာဝိထိယဝိဟရတိဧကနမယအခါရပါဝိဟရတိနေတဲ့ဘလို့နေတဲ့ဒိဗ္ဗဝိဟာရဣရိယပဒဝိဟာရအရိယဝိဟာရအဲ့ဒီလိုပဲပါဠိတစ်ခုရဲ့အဓိပ္ပာယ်တွေကိုဖွင့်ဆိုပြတာကိုအဋ္ဌကထာလို့ခေါ်တယ်ဒီပါဠိကိုမြင်လိုက်တယ်ဒါဘာပြောတာဘာဆိုလိုတာဆိုတာကိုသိသွားအောင်
Atagarago Gia, Erago Puchame Subido, Sigo Dikaina. Ilosoyan Ware, Naya de Bedwako, Tani Avia, the Sea Piduta, Yodari. Hey Avia, Via me, City Kanesu, Mamma Pia, Balumule, the Viro Sabu Chamalu Apia. Tazoin Guare, Holy Sabalia, Debigo, Nago, Piobia, a Riberi Fuenzobia. Tani. Eri Sabelia Debigo Sholade, E Hopi, now the need Yobia, now the need Tashode, E Hopi, now the need Yobia, Tabido Shot. Sabe the Maya Debigo, Bede, don't need, Sholade, Sholade, Nade, Membio, don't need a gap. Patama Niha, Nadu, Saya Sense, Puchagere, Nivegua, Daime, Nadega, Saya Tangani, Samuli Kemido, Goren Goja, like Ada, Mahofu. Mano Mane, Dodo, Goren Goja, like Ada, Mahodi, Marusia, Dilo Piotwa, Tajan Dilo Mata. Dilo Piolo Miyahu, Diloba, me, Masale Sijini. Tumiago Bujane, so in Gogorenga, Saya Nijaja, like Mako. Siamia Nimaja, Soria Dame, Bobido, Dijamu, Shizi Bobe, not a way, Samachale, me, Sale Puluzi, Amapia, Pasuziga, Layamale. Eh, Rohena and Boma, Tula so their Jonaji Side Quare. Any Jonaji Mare, Rendonere, Dama, the Kingdom Matisura, Vidiga Domoya, David, Fuenso Nane. Ayame Erisia di Mabilo Salayame, Mamma Pia, Sobiro, Abiamati, the very Negua, Tula Jadeco, Tuare, Oyode Gama, Tamarikita, Matigo, Tua, Biro, Ship Cody. Roya meet Asimpeale, the widow Maha Wihada, Johnny Gaba Pia. Webelu Kore, Avialo Kovare Pia. Pakistan Sidude, the widow Shimyadi Gani, Sale Chalua Pia. The widow Vidiga Domoya, when they were able, Gono, teaching Lua Pia. Eh, Taimegua, and Apalio, Yasa Hoya Palio, Chudu and me. It all it, Yakama, Eri Palio, Jopia. I was Jopia. Nikamaza, Eri Paliria, Debego, the Kujanga, the Shimya. Kaya Nubadana Tora, Yogo Shumata, Wena Nubadana Tora, Wena go Shumata, Ido the Kujin, the Paliria, Debego, Masia Naleo, Nadi, Jopia me, Nya Kamaro, Eri Paliria, Jopia, Mama Pia, Tani Avia, the Yakamazo, Sia Pide, Dama the Kida, Matita, Paliria, Jopia. Eka Yogi, so yes, Yapiduga, Nadabe, Dibaliga, Bago Surura, Dibalia, Divega, Balubalube, Sobiro, Jomazonza, Chucho, Wadu, the Kujin Shimpiade Lavomias, Jalaria, Kama, Veda, Vilega Domo, go so to Hari. Hiro, que Masabu Chalo Bibi Sabu Chalo Bibi, Suro. Tuzigani, Kamatan Omabe. Siaga Senzanida Bede. Nadego Madi Sari Bucha Bibi. The Disari go let me attribute loaded. You don't not the Vezigani, not Kamatan Dome Subiro. Kalatimavani, Chavo Sin, Semiro, the Vezigani. Kamatan Dome. Nashin. Nadi, Dia Atuchen, Palo Diamu Atuya. Palo Kamatan Sipiana, Nago, Piopia. Ah, Shemia, Shemia, the video is Siave. Pitinga Domo, Joanjin, Avia. The video Sosia Lulula. Hey, not a fair. Pena Diga, Dai. Pena this one, Beda Sati. Pena this one, go when you're 2 million Dida, pure. Pajavadovia, this Aliva, Hauzeno Dide. The Gayigamai Dide, Toka Desa, the Muria Desa, Nidola Desa, Mega Desa, Beda Diula. Hurry dia, Beda, go when you're Dida, Pofu. Pena Dido Corey. Paddy. Yes, I have a whole galo dida, no? Kubanyane, oh, that took a money. Tituka Jonia, oh, Lobavi. Kubanyane did a move. Elago, Tenya di. Todava Chibi, so you know, Kubanyane di, Tagoro, Pena di, Avea Matiga, the very Chibi, Dodama. Tamadagita Matiga, Sia Chibi, Putuze. Did not pay the Senanian to Yella.
တပည့်ကသောတာပန်ဆရာကပုထုဇဉ်အဲကြောင့်ငါရှင်ပညာသိတဲ့ပညာသိကသားပါတယ်ကွာတဲ့ငါကိုဘယ်လိုကမ္မထံမှုစီးဖြင်းရမယ်ဆိုတာပြောပြပါဒါနဲ့တပည့်ကမေးသေးရင်မငြင်းတာတော့ဘူးဆရာကဘယ်လိုကမ္မထံမျိုးကိုအားထုတ်ပါဘယ်လိုတရားမျိုးကိုရှုမှတ်ပါဆိုပြီးတော့ရှောက်လိုက်တယ်အဲကြောင့်ဆရာကလည်းမေးသေးရင်ဝန္တာအရာဖြစ်ပြီးတော့အဲ့ဒီတရားတွေကိုကျင့်တပည့်ကလည်းကဲငါပိဋကသုံးဖို့ကုန်ပြီငါရဲ့မူရင်းကြောင့်လည်းပြန်မပဲဆိုပြီးတော့အဘိယတိမဟာဝိဟာရကြောင့်လည်းကိုပြန်လာပြီးတော့ပိဋကသုံးပုံရဲ့အဓိပ္ပာယ်ကိုပို့ချတယ်ဆရာနီးရပြီဆိုပြီးတော့စပို့ချအဲ့တော့တပည့်ကပိဋကရဲ့ဆရာကိုမိပြီးတော့ပိဋကသုံးပုံကိုကျွမ်းကျင်သွားတယ်ဒါကြောင့်စပို့ချနေပြီဟာဆရာကလည်းပဲတပည့်ကိုအကြောင်းပြုပြီးတော့ပိဋကရဲ့တရားကျင့်နေပြီသူတို့အချင်းချင်းသတင်းလွှဲလွှဲနော်တပည့်ကလည်းပဲဆရာကိုအကြောင်းပြုစတတ်ဆရာကလည်းပဲတပည့်ကိုအကြောင်းပြုပြီးတော့တရားကျင့်နေအဲ့လိုကျင့်ရင်ကျင့်နေဓမ္မတက္ကိတမထေမြတ်သည်ယန္တာဖြစ်သွားတယ်ဆရာဖြစ်တဲ့ဓမ္မတက္ကိတဘာဖြစ်သွားပြီယဟန္တာဖြစ်သွားပြီဘယ်သူပေးတဲ့ကမ္မထံလဲဆိုရင်တပည့်ပေးတဲ့ကမ္မထံဟောဒါငါတပည့်ပဲဆိုပြီးတော့ပေးတယ်ကလေးထိုင်မကနေကမ္မထံတောင်းတာမဟုတ်ဘူးဖြာပေါ်မှာထိုင်ပြီးတော့လေးလေးစားစားလေးကမ္မထံတောင်းတာအဲ့ဒါပဲပညာရှိသူတော်ကောင်းဆိုတာစပယ်နှံများကိုကြည့်လိုက်အစံပြည့်လေဘာဖြစ်လာလဲနိုင်ကြလေပဲပညာရှိသူတော်ကောင်းတွေကလည်းပဲဉာဏ်ပညာရင့်ကျက်လေကိုနှိမ့်ချလေပဲတဲ့ထောင်လွှားတယ်ဆိုတာသိတဲ့ရဲ့အဲ့ဒါဉာဏ်ပညာမရင့်ကျက်လို့အတ္တမာနတွေလွန်ခဲ့တယ်ဆိုတာဉာဏ်ပညာမရင့်ကျက်လို့ဉာဏ်ပညာရင့်ကျက်ပြီဆိုရင်ကိုဟာတကယ်နှိမ့်ချပြီးတော့တာမန်ပုဂ္ဂိုလ်လိုနေတာအဲကြောင့်အရှင်သာရိပုတ္တရာဆိုရင်ကိုတဲ့ဆုတောင်းစားလို့သဘောထားတယ်ယဟန်လောကမှာတော့အရှင်သာရိပုတ္တရာဒီပညာအပါဆုံးဒါပေမဲ့ကိုဆုတောင်းစားလို့သဘောထားတယ်ခြေတုပ်မစိုးလို့သဘောထားတယ်အဆွေကျိုးနေတဲ့မွေးလို့သဘောထားတယ်အခုလည်းပဲမေတ္တာရဲ့ဓမ္မတက္ကိတမထေသည်တပည့်စီကနေကမ္မထံတောင်းပြီးတော့တရားကျင့်လိုက်တာဘာဖြစ်သွားယဟန္တာဖြစ်သွားတယ်အဲ့ဒါမကြခင်စတော်ကြီးဟာပရိနိဗ္ဗာန်ဆံသွားတယ်အဲ့လိုပရိနိဗ္ဗာန်ဆံသွားတော့အဲ့ဒီတရင်ကိုတပည့်ဖြစ်တဲ့အဘိယကြားရတယ်ဩငါဆရာခုပရိနိဗ္ဗာန်ဆံသွားပြီတဲ့။အလုံးတော်ရဲ့ဆရာပဲကွာဆိုပြီးတော့တပည့်တွေကိုအကုန်လုံးခေါ်လိုက်။မဟာဝိဟာရကျောင်းထဲမှာစာချနေတာဆိုတော့ဘေးတည်းတပည့်တွေကလည်းအများကြီးပဲ။အဲ့ဒီတပည့်တွေရောက်လာကြတယ်။ရောက်လာတဲ့အချိန်မှာဆရာရှိတဲ့ဘက်ကိုမျက်နှာမူပြီးတော့သင်္ကန်းလေးကိုလက်ကတော့ထိုးပြီးတော့ဘေးတည်းတပည့်တွေကိုဆရာအကြောင်းပြောပြတယ်တဲ့။အာဟုသောငါရှင်မေယယံများတို့နောငါတို့ရဲ့အာဇရိယောဇေယတိနောငါတို့ရဲ့အာဇရိယောဇေယတိဥစုအလွန်တရာဖြောမတ်လာပါပြီငါတို့ဆရာဓမ္မတက္ကိတအလွန်ဖြောမတ်တယ်အဲ့ဒီကနေတဲ့ကမ္မထံတောင်းတော့ဖြာပေါ်မှာထိုင်ပြီးတော့လေးလေးစားစားလေးတောင်းဆိုတာအလွန်ဖြောမတ်တယ်အလွန်ရိုးသားတယ်အဲ့ဒါလေးကိုပြောပြတယ်အာဟုသောငါရှင်ဘေဟာယံများတို့နောငါတို့ရဲ့အာစရိယောဇယတိဥစုဖြောမတ်လာပါပြီထေရတဆရာမထေမြတ်အားအရတမေကောအမျက်ဆုံးမဉ္ဇဉ်သည်အနုစဝီကိုထိန်တန်လာပါပြီမဉ္ဇဉ်၄ပါးရှိတယ်သောတပတိမဉ္ဇဉ်တက္ကတဂမိမဉ္ဇဉ်အနာဂမိမဉ္ဇဉ်အရဟတမဉ္ဇဉ်အဲ့ဒီမဉ္ဇဉ်၄ပါးတည်းကအရဟတမဉ္ဇဉ်သည်အမျက်ဆုံးမဉ္ဇဉ်ခုယဟန္တာဖြစ်တယ်ဆိုတာဘိဒ္ဓရဲ့အဲ့ဒီအမျက်ဆုံးမဉ္ဇဉ်ကြောင့်ယဟန္တာဖြစ်တာအဲ့ဒီအမျက်ဆုံးမဉ္ဇဉ်နဲ့ငါတို့ဆရာထိတ်တန်နေတဲ့ဘာကြောင့်လဲယောသားတွေဖြောမတ်တယ်နှိမ့်ချတယ်တကယ်ပညာရှိသူတော်ကောင်းပဲဒါလေးကိုဘိဒ္ဓရဲ့တပည့်တွေကိုပြောပြနေတယ်နောငါတို့ရဲ့အာဇရိယောဇယတိဥစုဖြောမတ်လာပါပြီထေရတဆရာမထေမြတ်အားအရတမေကောအမျက်ဆုံးမဉ္ဇဉ်သည်အနုစဝီကိုထိုင်တန်လာပါပြီအဲ့ဒီပြောပြီးတော့ဆရာရှိတဲ့နေရာကိုမှတ်ဆပြီးတော့လက်အုပ်လေးခြိလိုက်တယ်အဲ့တော့ဘိနေရဲ့ဒီပြည့်စုံကိုကြည့်မယ်ဆိုရင်တပည့်ကလည်းဆရာဖြစ်သူကိုအကြောင်းပြုပြီးတော့စပိတက်မြောက်လာတယ်ဒါကဆရာဖြစ်သူကလည်းပဲတပည့်ကိုအကြောင်းပြုပြီးတော့ယဟန္တာပုဂ္ဂိုလ်ကြီးဖြစ်သွားတယ်
ဒါကြောင့်ပညာရှိသူတော်ကောင်းများကိုစိတ်ကလိုက်ရင်ကိုယ်ွယ်လိုက်ရင်သူတော်ကောင်းဓာတ်တွေကကိုယ်စီကိုရောက်လာတယ်အဲ့လိုသူတော်ကောင်းဓာတ်တွေရောက်လာဖို့အတွက်မိတ်ကောင်းဆွေကောင်းကိုပေါင်းရမယ်ပညာရှိသူတော်ကောင်းများကိုစိတ်ကရမယ်ကိုယ်ွယ်ရမယ်ဒါကြောင့်ဘိသိက်အဂတိရှင်တွေကပညာရှိသူတော်ကောင်းနဲ့တွေ့ပြရစေဆိုပြီးတော့ဒီစုကိုတောင်းတာဒီတော့စုဘယ်နှမျိုးရှိသွားပြီ၄မျိုးရှိသွားပြီနော်နံပါတ်1လောဘမဖြစ်ပြရစေနဲ့နံပါတ်2ဒေါသမဖြစ်ပြရစေနဲ့နံပါတ်3လူမိုက်တွေနဲ့မတွေ့ပြရစေနဲ့နံပါတ်4ပညာရှိသူတော်ကောင်းတွေနဲ့တွေ့ပြရစေဟာအရှင်မြတ်ဒီစုကလည်းအလွန်ကောင်းပြီဗျာဆက်ပြီးတော့တောင်းပါဦးအာမရနဲ့နော်ဒီတော့အဂိရိကလည်းတောင်းတယ်တရာတောမေနကိယေတာတတဝါနာနုတပေယံတရံစိတ်တပတာရိယံဣတံတကဝရံဝရေဒေဝနာမိတနတ်တို့ကိုအစိုးရတဲ့ဥဒကြမင်းတရာတောပေလူချင်းကြောင့်နာခိယေတာမကုံခံမရပါစေနဲ့တတဝါပေလူပြီးတဲ့အခါမှလည်းပဲနာနုတပေယံနောင်တတပံမဖြစ်ပေရပါစေနဲ့တရတရတောပေလူတဲ့အခါမှလည်းပဲစိတ်တံဟောဒီစိတ်ကလေးသည်မတရိယံဝမ်းမြောက်ဝမ်းသာဖြစ်ရပါလို့ဤဒါနဲ့ပတ်သက်ပြီးတော့ဘိသိက်ဆုတောင်းတယ်တရားမင်းအလောကနဲ့ဆုကချမ်းမဟုတ်ဘူးတဲ့လူတဲ့အခါမှာတရတော့ပေလူချင်းကြောင့်နခိယေချမကုံမရစေနဲ့ဒါကဘိသိက်ရဲ့ဘာကိုပြောတာလဲဆိုရင်လူတဲ့အခါမှာလောက်ငါဖြစ်စေခြင်းတယ်ဟောဘာလေးတော့ကုန်သွားပြီဘယ်ကတော့လူသေးတယ်ဆိုရမျိုးမကြားခြင်းဘူးဒါကိုယူရပြီးတော့လူတဲ့အခါမှာမကုံခမ်းမရပါစေနဲ့နောက်တစ်ခုကဓာတဝါလူပြီးတဲ့အခါမှာလည်းပဲနာနုတပေယံနောင်တမဖြစ်ပြရစေနဲ့မေးပြရှိရှင်ဖေလူတဲ့ဆိုမှတော့ဝမ်းသာလို့လူတာဖေရတရားတရားရှိလို့လူတာဘယ်လိုလို့နောင်တဖြစ်မှလဲလို့ဘိသိက်ဒါမေးစရာပဲစိတ်ဆိုတာလေတော်တော်ခက်တယ်ဗျာလူတယ်ဆိုတာဟုတ်ပါတယ်တရားတရားရှိလို့ပါတခါတည်းကိုမှန်းတာတဲ့များသွားရင်ဩငါများသွားပြီထင်တယ်ဘာဖြစ်တယ်လဲစိတ်ထဲမှာနော်ဟိုနောင်တအကြီးရတော့မဟုတ်ဘူးစေနာတွန့်ငနဲ့ဖြစ်တတ်တယ်တဲ့အဲ့လိုလည်းမဖြစ်ချင်ဘူးတဲ့ဦးဇင်းကိုရေးဗျာအဲ့ဒီမုံရွာမှာပဲတက္ကတယောက်အိမ်မှာဦးဇင်းတဲတဲ့အချိန်မှာဦးဇင်းနဲ့အလိုရင်းနှီးတဲ့တက္ကတယောက်ပေါ့ရောက်လာပြီးတော့အာရှင်ဘုရားမတွေ့တာကြပြီဆိုပြီးတော့ဦးဇင်းကိုနဝကံမှာအလူငယ်လာပြီးတော့လှူတယ်စာအိတ်လေးနဲ့ဦးဇင်းကလှူပြီးတော့အဲ့ဒီသဘောကိုတင်ထားတယ်အဲ့တော့သိမကြလိုက်ပါဘူးဦးဇင်းနဲ့အလွန်ရင်းနှီးတဲ့ဘုန်းကြီးတစ်ပါးရောက်လာကြာပြီလွန်ခဲ့တဲ့9နှစ်လောက်ကအဲ့တော့ဦးဇင်းနဲ့မတွေ့တာကြာပြီတပည့်တော်စကားလေးပြောခြင်းလို့ကိုเจ้าဒီเจ้าပေါ့ဗျာဆိုပြီးတော့ရောက်လာတယ်အဲ့နဲ့ဦးဇင်းတို့စကားပြောကြဆိုကြပေါ့အဲ့တော့ပြောပြီးတဲ့အခါမှာကဲအရှင်ဘုရားရေးတဲ့စကားပြောလို့လည်းကောင်းတယ်တဲ့အချိန်လေးနည်းနည်းရှိတော့ဘူးတဲ့ဒီတော့တပည့်တော်ပြန်တော့မယ်အဲ့တော့ဦးဇင်းကတခါတည်းတွေ့တာဆိုတော့ငါလူအောင်ပါပဲဆိုပြီးတော့ခုနစာအိတ်ကိုတွားမြင်ဦးဇင်းရဲ့စိတ်ထဲမှာဒီစာအိတ်ထဲမှာရှိလိုက်ရင်1000ပဲပေါ့။ဒီ1000ငါလှူမယ်ဆိုပြီးတော့ကိုယ့်ရဲ့စိတ်ထဲမှာအဲ့ဒီစိတ်ကူးလေးနဲ့အဲ့ဒီစာအိတ်လေးကိုအဲ့ဒီဘုန်းကြီးကိုကတ်လိုက်တယ်။ကတ်လိုက်တော့ဘိသိက်ကပ္ပိယကအဲ့ဒီစာအိတ်ကိုဖောက်ကြည့်။ဦးဇင်းရဲ့စိတ်ထဲမှာထင်တာက1000တကယ်တော့ဖောက်ကြည့်တော့ဘိသက်2000လည်းမကောက်3000လည်းမကောက်4000လည်းမကောက်5000ဖြစ်နေတယ်။အဲ့ဒါလည်းမြင်လိုက်တော့ကိုယ့်ရဲ့စိတ်ထဲမှာဘယ်လိုဖြစ်သွားမလဲမှန်တိုင်းပြောမယ်နော်တွန့်ငနဲ့ဖြစ်သွားတယ်မျက်နှာမပြည့်အောင်သတိထားတယ်အဲကြောင့်စိတ်ဆိုတာခက်တယ်ဆိုတာအဲ့ဒါပြောတာလှူတယ်ဆိုတာပါလေတရားတရားရှိလို့ပဲဒါကဲမှန်းတာတဲ့ညတာလေနည်းနည်းတော့မဟုတ်ဘူး1000ထင်တာက9000ဆိုတော့ပေးတတ်ရင်တွန့်ငနဲ့ဖြစ်သွားတာပြီးတော့မှများများလှူရင်များအကျိုးရပါတယ်ဆိုပြီးတော့ရှင်းညစ်ပြီးတော့တိုက်တွန်းရတာ
ဒါကိုအဂိတိယသိရန်တူတယ်နော်ဒါကြောင့်တတဝါတဲ့သူပြီးတဲ့အခါမှာနာနုတပိယနောင်တမဖြစ်ပါရစေနဲ့တဲ့ဩငါရွေပြီးတော့များတောင်းတာလားမသိဘူးလို့နောက်တစ်ခုကဘေးတိုက်တရံတော့ပေးလူတဲ့အခါမှာလည်းပဲစိတ်သည်တဲ့ပတ္တာရိယပီတိဖြစ်ရပါလို့ဤဒါကတော့ဘေးတိုက်အလှူဒါနရဲ့ရက်လက်အလှူဒါနရဲ့ရက်လက်ဒီပါလေပီတိပဲပီတိဖြစ်ရင်ဖြစ်တဲ့လောက်အဲ့ဒီဒါနသည်အကျိုးပေးတန်တယ်အဲကြောင့်လူတဲ့အခါမှာနည်းနည်းပဲလူများပဲလူရေလေးတစ်ခွက်ပဲလူပန်းလေးတစ်ခွက်ပဲလူစိတ်ထဲမှာဘေးတိုက်ဘာဖြစ်ဖို့အရေးကြီးပီတိဖြစ်ဖို့အရေးကြီးတယ်ပီတိဖြစ်ရင်ဖြစ်တဲ့လောက်အကျိုးပေးတတ်ပါတယ်ဒါကြောင့်တရားမင်းကဒီစုကိုတောင်းတာလူတဲ့အခါမှာဝမ်းမြောက်ဝမ်းသာလူရပါလို့ဤလူပြီးရင်ဘေးတိုက်ပြစ်မထားနဲ့ပြန်စဉ်းစားရင်အဲ့ဒါစာဂနုတ္တိပြန်ပြီးတော့စဉ်းစားရင်စာဂနုတ္တိဩဘယ်တော့ငါသေးသင်္ကန်းလူခဲ့ဘူးတယ်စွန်နေပါတယ်ငါလောင်းခဲ့ဘူးတယ်တွေးလိုက်ရင်ပြိုးလာရင်အဲ့ဒါစာဂနုတ္တိစာဂနုတ္တိဆိုရင်ဘေးတိုက်အဲ့ဒီကုသိုလ်ဟာတမထကုသိုလ်ဘာကုသိုလ်လူတို့ကတော့ဒါနပဲပြန်တွေးလိုက်တော့ပီတိဖြစ်လာတယ်အဲ့ဒီပီတိဖြစ်ရင်ဘေးတိုက်တမထကုသိုလ်အစဉ်ရောက်သွားဒါပေမဲ့အဲ့ဒီပီတိကလည်းဖြစ်ပြီးရင်ပြည့်ရဖြစ်ပြီးရင်ပြည့်ရတယ်အဲ့ဒီအနိစ္စသဘောကိုစဉ်းကျင်လိုက်မယ်ဆိုရင်ဝိပဿနာဒါပါလေဒါနကနေဘာဝနာဘက်ကိုနော်ပြောင်းသွားပြီတစုံတစ်ခုလိုလိုက်တယ်ပြန်တွေးလိုက်ပီတိဖြစ်လာတယ်တမထကုသိုလ်အဲ့ဒီပီတိဖြစ်ပြီးရင်ပြတ်သွားတာပဲလို့နှလုံးသွင်းလိုက်ရင်ဝိပဿနာအစစ်မြင့်သွားပြီအဲ့တော့ကုသိုလ်အစစ်မြင့်ဖို့အတွက်ဘိသိက်ဒီလိုပါလေနှလုံးသွင်းတတ်ရမယ်အဲ့တော့လူရင်းအနိချုပ်ကတော့ဒါနရဲ့ရတ္တိပီတိပဲအဲကြောင့်ပီတိဖြစ်ရင်ဖြစ်တယ်လို့အကျိုးပေးတယ်ဒါကြောင့်အလူဒါနလုပ်တဲ့အခါမှာပီတိဖြစ်ပါစေဆိုပြီးတော့အာဂိတိရှင်တွေဆုတောင်းတာဒီတော့တရားမင်းကအရှင်မင်းကဒီစုကလည်းအလွန်ကောင်းတယ်နောက်ထပ်တောင်းပါဦးဟာတရားမင်းခက်ပြီဆိုရလွန်ခဏပေးနေတာကွာဒီတိကတော့ငါသိနောက်ဆုံးစုတောင်းပါပြီဆိုပြီးတော့ဒေသေစုတောင်းလိုက်ပြီဝရေစေမေတောတေကတဗ္ဗဗုဒ္ဓနာမိသေရာနမပုဏ္ဏဥပေယတိဧတံတက္ကဝရံဝရိဧဝနာမိဏနတုကိုဆိုရတဲ့ဥဒေကြမင်းဒုနေတိမင်္ဂကိုဝရစုကိုစိတ်အတော်ကေဝေပေးမယ်ဆိုရင်အញ្ញံဝရအကြစုမျိုးကိုတော့မတော်မပေးနဲ့အလိုချင်တဲ့စုကဘာလဲဆိုရင်တွန်တင်သည်မင်္ဂဤထံသို့ပုဏ္ဏနောက်ထတဖန်တွန်တင်သည်မင်္ဂဤထံသို့ပုဏ္ဏနောက်ထတဖန်နဥပေယာတိမလာတော့နေတရားမင်းနောက်ထပ်ငါးစီကိုမလာတော့နဲ့မင်းသွားတော့တဲ့ငါးစီကိုမလာတော့နဲ့ဆိုပြီးတော့တရားမင်းကိုညှဉ်းထုတ်လိုက်တာဟာအရှင်ဘုရားစုကဘယ်နဲ့လဲဖေရတပည့်တော်ကညှဉ်းထုတ်နေပါလားဟုတ်တယ်တဲ့ဟောတချို့ပုဂ္ဂိုလ်များတပည့်တော်နဲ့တွေ့ရင်လို့ဆိုပြီးတော့တရားမင်းနဲ့တွေ့ပြရစေဆိုပြီးတော့တောင်းတတဲ့ပုဂ္ဂိုလ်တွေရှိတယ်ဖေရအခုအရှင်ဘုရားကျတော့တပည့်တော်ကိုညှဉ်းထုတ်နေတယ်ဘာအဓိပ္ပာယ်လဲဘာအကြောင်းရှိလို့လဲဖေရတရားမင်းဒါလည်းပဲအကြောင်းရှိတယ်အဲ့လိုဆိုရှင်ဘုရားမေးရှိပါဦးဒါနဲ့ဒီလည်းရှင်းပြတန္တာရိတံဒီဝဝနံသဗ္ဗကမ္မသမိတ်တိနံဒိဋ္ဌဝါတပောပမေစေယဧတံတိတတနေပယံတန္တာရိတံဒီဝဝနံလက်စည်းစိမ်ဆိုတာတဲ့သဗ္ဗကမ္မသမိတ်တိနံအလွန်ပြည့်စုံတယ်လူစည်းစိမ်နဲ့နှက်ရှင်လိုက်မယ်ဆိုရင်တရားမင်းစည်းစိမ်ဆိုတာအလွန်ပြည့်စုံတယ်အေးအဲ့လိုစည်းစိမ်ကကြီးကျယ်သည့်အတွက်တရားမင်းကိုခဏမြင်ရရင်တဲ့အကြပြီးတော့ငါလည်းပဲတရားစည်းစိမ်ရရင်ကောင်းပါပဲအဲ့ဒီလိုအတွေ့လေးဝင်လာမှဆိုရတယ်အဲ့ဒီလိုအတွေ့လေးဝင်လာရင်ဘိသိက်အဲ့ဒါလောဘပါလေလောဘဝင်လာရင်ငါအတွက်နှောက်ရှက်ပဲတဲ့ဒါကြောင့်လည်းတရားမင်းမလာတော့နေနဲ့လာရင်တဲ့အကြပြီးတော့လောဘဖြစ်မှဆိုလို့ပါဒါကဘာလဲဆိုတော့ဘိသိက်ကျွန်တော်ဝိပဿနာမြင်နေကြည့်မယ်ဆိုရင်ဟ
ဟောထားတာရှိပါတယ်မမြင်ရရာကိလေသာသူဟာသူငြိမ့်သည်မကြားရရာကိလေသာသူဟာသူငြိမ့်သည်တခါတည်းတစုံတယောက်ကိုမြင်လိုက်မယ်အဲ့ဒီပုဂ္ဂိုလ်ကကိုယ်နဲ့မတည့်ဘူးဆိုရင်ဒိဋ္ဌိစိတ်ထဲမှာဘာဖြစ်လာလဲကိလေသာဖြစ်လာတယ်ကိုယ်နဲ့မတည့်တဲ့လူကိုယ့်ရဲ့ယံသူကိုတွေ့လိုက်ရင်ဒေါသကိလေသာဖြစ်လာမယ်အဲ့ဒါပါလေမြင်လို့ဖြစ်တာဗျမမြင်ဖြစ်ပါမလားမဖြစ်ဘူးမမြင်ရရင်ကိလေသာကအလိုလိုငြိမ့်သွားတယ်ဒါလည်းဒိဋ္ဌိမှတ်သားစရာပဲနော်လောဘဖြစ်တယ်ဆိုတာလူချင်းပွဲအာယုံကိုမြင်လိုက်လို့ဒေါသဖြစ်တယ်ဆိုတာလည်းပဲစိတ်ဆိုးစရာအာယုံကိုမြင်လိုက်လို့ခုနပြောခဲ့ပြီကိုယ့်ရဲ့ယံသူကိုတွေ့လိုက်မယ်မျက်စိကနေအစင်းကိုမြင်လိုက်မယ်ဒီတော့ပိဋကရဲ့မြင်သိစိတ်ဘာစိတ်မျက်စိရဲ့အစင်းရဲ့မြင်သိစိတ်ရဲ့အဲ့ဒီသုံးခုပေါင်းစုံတာကိုဖတ်တာလို့ခေါ်တယ်ဘာလို့ခေါ်လဲဖတ်တာပိစယဝေဒနာတဲ့ဒကာကြီးတွေသိပါတယ်နော်ပရိစ္ဆေသမုပ္ပါလေဖတ်တာပိစယအဲ့ဒီမျက်စိရဲ့အစင်းရဲ့မြင်သိစိတ်ရဲ့သုံးမျိုးပေါင်းစုံမှုကြောင့်ဝေဒနာဟာလေခံစားမှုဟာလေခံစားမှုကောင်းတာခံစားတော့လောဘမကောင်းတာခံစားတော့ဒေါသကိုယ့်ရဲ့ယံသူကိုတွေးလိုက်ရင်ဒိဋ္ဌိရဲ့စိတ်ထဲမှာဘာဖြစ်မလဲခံစားမှုကကိုမကောင်းတော့နော်ကိုယ်တွေမှာအစင်မပြေတော့အဲ့လိုမကောင်းတဲ့ပြင်ခံစားလိုက်ရင်တဲ့ဒိဋ္ဌိရဲ့ဒေါသပြီးလောင်ပြီးတဲ့ဝေနာပစ္စယတဏှာအဲ့ဒီခံစားမှုတွေကကောင်းတယ်ဆိုရင်တဏှာလောဘဖြစ်လာတယ်ခံစားမှုကဒိဋ္ဌိမကောင်းမှုဆိုရင်ဒုက္ခဝေဒနာမှာဒေါသမီလောင်တယ်ဒုက္ခဝေဒနာမှာလောဘမီလောင်တယ်ဥပေက္ခဝေဒနာမှာမောဟမီလောင်တယ်ဝေဒနာ၃မျိုးမိကလည်း၃မျိုးပဲဒုက္ခဝေဒနာဆိုတာကိုကြိုက်တဲ့ခံစားမှုကိုဒီတော့ပိဋကလောဘပေါ့ဒုက္ခဝေဒနာကိုမကြိုက်တဲ့ခံစားမှုဆိုတော့ဒါဒေါသပေါ့ဥပေက္ခဆိုတာမထင်ရှားတော့မောဟအဲ့တော့လူတယောက်ကိုမြင်လိုက်မယ်အဲ့ဒီလူတွေကိုနဲ့မတည့်ဘူးကိုယ့်ရဲ့ယံသူဆိုရင်စိတ်ထဲမှာပိဋကဒုက္ခဝေဒနာဖြစ်လာတယ်အဲ့ဒီဒုက္ခဝေဒနာကိုအကြောင်းပြုပြီးတော့ဒေါသပြီးတောက်လောင်ပြီးဘယ်ကစတာလဲမြင်တာကစပိဋကဘာကစမမြင်ရင်အဲ့ဒီဒေါသဖြစ်ပါမလားမဖြစ်ဘူးဒါကြောင့်မမြင်ရရာကိလေသာသူဟာသူငြိမ်းပြီတရားမင်းကိုတွေ့လိုက်တော့ငါတရားမင်းလိုဖြစ်ရင်ကောင်းမှာပဲဟောဒါကြောင့်ပိဋကဒုက္ခဝေဒနာလောဘသည်ဒီလောဘဘာကြောင့်ဖြစ်မြင်လို့ဖြစ်တာဒါကြောင့်တရားမင်းတဲ့မမြင်ရရာကိလေသာသူဟာသူငြိမ်းသည်ကိလေသာငြိမ်းမှုအတွက်မမြင်တာကောင်းတယ်မကြားတာကောင်းတယ်တဲ့မကြားရရာကိလေသာသူဟာသူငြိမ်းသည်မကြားအောင်နေလိုက်အဲ့တော့ပိဋကယောဂီပုဂ္ဂိုလ်များအတွက်ပေါ့နော်စာကပြောထားတယ်အနန္တောအန္တောဝိယတဲ့မြင်တော်လဲမမြင်တယ်လို့နေပါတဲ့အပရိဒောပရိဒောဝိယနာကကြားတော်လဲမကြားတယ်လို့နေတယ်မကြားခြင်းဟာဆောင်လိုက်ကဲတစုံတယောက်ကကိုယ့်ရဲ့အဖြစ်တွေပြောနေမယ်ဆိုရင်ဒိဋ္ဌိရဲ့စိတ်ထဲမှာဒေါသဖြစ်လာမယ်ဒါကြောင့်မကြားတယ်လို့နေလိုက်ဒါဆိုရင်ဒေါသပြီးငြိမ်းသွားပြီအနည်းချုပ်လိုက်တော့ဒိဋ္ဌိရဲ့မမြင်အောင်နေပါမကြားအောင်နေပါအဲ့ဒါအကောင်းဆုံးနေနည်းထိုင်နည်းပါပဲအဲကြောင့်တရားမင်းငါးစီကိုမလာတော့နဲ့ဆိုပြီးတော့ဒိဋ္ဌိရဲ့ဒီစုကိုတောင်းလိုက်တာဒီတော့စုဘယ်နှမျိုးရှိသွား6မျိုးရှိသွားပြီနော်နံပါတ်1လောဘမဖြစ်ပါရစေနဲ့နံပါတ်2ဒေါသမဖြစ်ပါရစေနဲ့နံပါတ်3ဒုမိုင်းနဲ့မတွေ့ပါရစေနဲ့နံပါတ်4သူတော်ကောင်းတွေနဲ့တွေ့ပါရစေနံပါတ်5လူတဲ့အခါမှာဝမ်းမြောက်ဝမ်းသာလူရပါလို့ဤနံပါတ်6ကတော့မမြင်ရရာကိလေသာသူ့ဟာသူငြိမ်းဖို့အတွက်မမြင်ရအောင်ဆိုပြီးတော့တရားမင်းကိုပြန်လွှတ်လိုက်တယ်အဲ့တော့တရားမင်းပြန်သွားတယ်တဲ့အာဂိတိရှင်တဲ့ဆိုတာဘိသိရဲ့ရှားမဟုတ်ဘူးတဲ့ဘုရားလောင်းတဲ့ဘုရားတော်ဘုရားကလည်းမအလောင်းနေရဖြစ်တယ်ဒီတော့ဒီစုတွေကိုတရားမင်းမပေးနိုင်မှသိတယ်ဘာကြောင့်တောင်းရတယ်ဆိုရင်တရားကျင့်ခြင်းသည်ဟောလိုလောဘဒေါသတွေမဖြစ်စေဖို့ပဲဆိုတာကိုသိစေခြင်းလို့ဒီစုကိုတောင်းတာဒီတော့ဘိသိရဲ့ဘဝတဏ္ဍဝဆင်းမှာကျင့်လျရတယ်ဆိုတာအဲ့ဒီကိလေသာတရားစုတွေကြောင့်ဒီတော့ဘဝတဏ္ဍဝဆင်းရဲ့အပြည့်စုံတို့ရောက်ချင်တယ်ဆိုရင်တဏ္ဍာခီးကြီးရက်စင်းစေခြင်းနဲ့ဆိုရင်လောဘဒေါသမဖြစ်အောင်ကြိုးစားကြပါလို့
တိုက်တွန်းရင်အကိတိယသိစုတောင်းဆိုတဲ့တရားဒီမှာရင်ဒီကုန်းချုပ်ပါပြီမေတ္တာပို့ပြီးတော့တရားသင်ကြရအောင်အလုံးလိုက်ဆိုကြမယ်တကဘာလုံးမှာမြတ်တတာချမ်းသာကိုယ်စိတ်မြဲပါစေဥပယံပေကင်းစင်ဝေငြိမ်းကြပါစေဘုံ31ဖြစ်ဖြစ်များစွာတတဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံပေကင်းစင်ဝေငြိမ်းကြပါစေမေတ္တာတိတကရောလောကိတမဘာဒုဒုက္ခံကရောမေတ္တာတိတလရတိဒုက္ခံဒုဖုတိတာပဇာလောကိတတဝါလီလီကိုမိပေါ်လာလောကတတကွအတွင်းမှာမေတ္တာတိတကရောမေတ္တာဤလူအပွေးပြုပဝင်ဝေလာမင်းကြီးသည်သမ္မာတတဝတရေဤမြစေဖို့တေယေရှုံးကကောင်းမွန်စွာဒုက္ခံကရောသူလည်းဝန္တာငါလည်းရွှင်ပြုံးနှလုံးစိတ်ဝမ်းလန်းလာရဲ့ကိုချမ်းသာကိုပြုလျက်ဘာဒုရလည်းကင်းဝေးပေလည်းမကအေရကိုရှုံးမြတ်တဲ့ရေထွန်းပါစေတည်းမေတ္တာတိတလရတိမေတ္တာပွေလျာအဟိတသောတိယောဝါတို့ဖြင့်ဘုဒ္ဓတာဘုံဘုံလွမ်းထုံမွမ်းမလထိတွေ့အကုန်သောပဇာကပခေဝေပြေပြေ၌ဒီနေများစွာတတဝါတို့သည်ဒုက္ခဒုကိုစိတ်ဧကဘေးရန်ကွာ၍ဝန္တာတကွချမ်းသာကြပါစေကုန်တည်း